မဲမင်္ဂလာပါလမ်းသွားကြရည်လားမသိဘူးဆရာကြီးအကုန်လုံးကလည်း motivation speaker တွေဆိုတော့ motivation ပေးလိုက်ရမှာငြိမ်နေမကြက်ဘူးဆရာကြီးကဒီနေ့ပွဲလေးမှာတော့အမားက personal branding နဲ့ပတ်သက်ပြီး moderator အနေနဲ့ဆရာ၃ယောက်ကိုမိမြန်းတော့မှာဖြစ်ပါတယ်။အခုခေတ်မှာဆိုလဲ personal branding ကအရင်ကအရေးကြီးတာကြီးပေါ့နော်။အမားတို့ဆရာတယောက်ချင်းဒီမှာလဲကိုယ်ပိုင် brand နေရှိတယ်လို့မျိုးတဦးတယောက်တိုင်းမှာလဲကိုယ်ပိုင်ចောင်းနေတည်ထောင်ထားတာ။အခုဆိုចောင်းနေကအမားတို့အရင်ခေတ်ကလိုမျိုးចောင်းဖွင့်ထားအောင်လည်းမရတော့ဘူး။အဲ့ចောင်းမှာဦးစီးနေတဲ့လူ leak လုပ်နေတဲ့လူကဖြစ်တယောက်ကပြရုပ်အနေနဲ့ personal branding အနေနဲ့ speak တွေလုပ်လာရတယ် Facebook ကနေပေါ့နော်။ဘာကြောင့်လဲဆိုတော့အဲ့ social communication ယူလာပေါ့ digital economy ခေတ်မှာပေါ့နော်။ဒါမှမဟုတ်ဆရာတယောက်ချင်းဒီကလဲသူတို့ရဲ့ personal brand ရှိတယ်လို့သူတို့ចောင်းနေရလေဆရာဖူးဆို future way ဆရာစင်ဆို MESI ဆရာလင်းတန်းကြီးဆိုမြန်မာ land ဆိုပြီးတော့အခုမြန်မာပြည်မှာလူတည်များလာရယ်ပေါ့เนาะအမားဆိုရင် London Business Academy ပေါ့အဲ့ဒီတော့အမားက personal branding ကိုဆရာကြီးရဲ့ဆရာဦးကျော်ကျော်လိုင်းရဲ့စီစဉ်မှုနဲ့ပေါ့အမား moderator အဖြစ်နဲ့ပါဝင်နေဖြစ်ပါတယ်ပုံမှန်အဖြစ်တော့အမားက panelist အနေနဲ့ပါတယ်ပေါ့เนาะဒီမှာတော့ဆရာကြီးကတော့မှာထားဆရာ၃အောင်လုံးမေးခွန်းနဲ့မပေးပါနဲ့ညှစ်ပြီးတော့မေးပါတယ်နှိပ်ဆက်ပါရွယ်ရွယ်နှိပ်ဆက်ပါနော်ပေါ့ကိုနှိပ်ဆက်ခွင့်ရအောင်ပေါ့เนาะဆရာ၃အောင်လုံးက SD ပဲเนาะဟုတ်တယ်မလားsingle no hola ya singe la silent la to all a silent la sia singe ne silent okay ai lo sia ru a ni ne bo no patama so a lo le sai win sa ni ja bo di the ma le di sia to u tiao chin di yo aku ma ti ye lu le pa lai me bo no ai lo a ma ru a ni ne ya sia ri wo profile ni wo le mai set pe bi twa so sia ye a kon lo wa ko ye ne pe ma jwan chin ne lu ri ji be bo ai lo a ma ru tu ru personal brand ni wo belaw thi ti saut tha le di brand wo belaw thi tan mo tha le so ra myo a ma ru di ma me mya taw ma phit de sia lin tai nyun khon wa khona sharing lut twa ye the ma le ba pa le so ma aung myin kin ma lo shin na lo lo ya di ye aung myin pi yin lo shin na lo lo ma ya raw so sia ba lo shin na le di okay အဲ့ဒါအမားနေပထမဆုံးအမားတို့ခံယူထားတဲ့ personal branding ဆိုတော့ဘာလဲပေါ့အခုအမားတို့ဒီမှာရှိနေတဲ့တဦးတယောက်တိုင်းကလည်းကို့ brand ကအရင်အရေးကြီးရယ်ဥပမာလုပ်ငန်းရှင်တယောက်ဖြစ်လာရင်ကိုနဲ့အတူကိုရဲ့လုပ်ငန်း brand ကတွဲလာတယ်ဒီလုပ်ငန်းရှင်ကတခုခုပြဿနာတက်တယ်ဆိုတော့ဒီအလုပ်မှာလူတွေကအားမပေးချင်တာမျိုးတွေရှိလာကြတယ်ပေါ့နော်အဲ့တော့အခုအမားတို့ဝန်ထမ်းခန့်နေဆိုရင်ဝန်ထမ်းတွေတော့ brand ကဘယ်လောက်အရေးကြီးလဲအရင်အရေးကြီးရယ်ဘာကြောင့်လဲဆိုတော့အမားတို့ manager level လောက်ဆိုရင်ဝန်ထမ်းမခန့်ရင်မှအမြဲတမ်းအကောင့်ကိုရှာကြည့်ရယ်သူတို့အကောင့်မှာအမားတို့ကြည့်ရပေါ့သူတို့ဘာတွေလုပ်လဲဘယ်လို mindset တွေရှိလဲဘာကြောင့်လဲဆိုတော့ Facebook ကလည်းသူတို့တင်တဲ့ status တခုစာတခုကစာသူတို့ရဲ့ mindset ကိုအကဲခတ်လို့ရလာပြီပေါ့ဟာတယောက်ကမနဲ့အိပ်ရထားလားကဘာကြီးကစိတ်ညစ်ပါတယ်ဟုတ်လား negativity တင်နေဝင်နှန်းမျိုးဆိုရင်တေးကြရဲအမားအလုပ်ခွင်တော့ရောက်လာတဲ့အခါဒီဝင်နှန်းက negative mindset နဲ့သူ့ရဲ့ mindset ကတခြားလူတွေရှုပြန့်သွားနိုင်တယ်ပေါ့အမားတို့အခုခေတ်မှာလုပ်ငန်းရှင်တိုင်းနဲ့ကြောက်တာဘာလဲဆိုရင်မတက်တာမကြောက်ဘူးမတက်တာတင်ပေးလို့ရတယ် mindset နဲ့ EQ နိုင်တဲ့ဝန်ထမ်းမျိုးတွေကြောက်တယ်။ဘာကြောင့်လဲဆိုတော့သူကအစိတ်လိုပဲပြန့်နေပေါ့နော်။အားကြောင့်ကိုယ့်ရဲ့ personal brand ကလူတူတယောက်တိုင်းဒီမှာဘယ်လောက်ထိအရေးကြီးလဲဆိုတာအမောက်ဒီမှာ highlight လေးဝင်မြင်တော့မှဖြစ်ပါတယ်။အဲ့ဒါပထမဆုံးအနေနဲ့ဆရာဖူးကိုအရင်မေးချင်တယ်ပေါ့။ဆရာဖူးအနေနဲ့ personal branding ဆိုတာဘယ်လိုအတိတ်ပဲဖွင့်ဆိုထားလဲ။ဆရာလက်ခံထားတဲ့ personal branding ကဘာကြောင့်မလို့အရေးကြီးလာလဲယနေ့ခင်မှာပေါ့။ဆရာရဲ့ကိုယ်ပိုင် definition လေးကိုအားလုံးတရားဆရာမျှဝေပေးပါအောင်ဆရာ။အားလုံးပဲမင်္ဂလာပါ။ Okay ကျွန်တော်တော့ဖူးကျော်စင်ဖြစ်ပါတယ်။ဆိုတော့ဒီနေ့ဒီ success mandalay မှာလည်းအခုလိုမျိုးဒီ panelist အနေနဲ့ပါဝင်ခွင့်ရတာလည်းအထူးပဲဝမ်းသာမိပါတယ်။နောက်ပြီးအခုချိန်ထိပေါ့နောက်ဆုံးချိန်ထိကိုတက်ရောက်ကြတဲ့ဒီပရိသတ်ရဲ့အင်အားကိုတွေ့ရတဲ့အတွက်လည်းအထူးပင်ဝမ်းမြောက်ပါတယ်လို့ပထမဦးစွာဒါမျှဝေပေးလိုပါတယ်။ဆိုတော့ဒီနေ့မှာကျွန်တော်တို့အားလုံးကဒီ personal branding နဲ့ပတ်သက်တဲ့အပိုင်းကိုဆွေးနွေးကြတဲ့အခါမှာကျွန်တော်မြင်ထားတဲ့ personal brand နဲ့ပတ်သက်တဲ့အပိုင်းပေါ့နော်။ဒီနေရာမှာနှစ်ပိုင်းလေးရှိပါတယ်။ personal brand ဆိုတဲ့အရာနဲ့personal branding ဆိုတဲ့အရာပေါ့နော်စကားလုံးလေးနှစ်ခုပေါ့ဟို personal brand ဆိုတာကပဝန်းကျင်ကလူအများကကျွန်တော်တို့ကိုဘယ်လိုမြင်ထားလဲပေါ့ဘယ်လိုအတိအမှတ်ပြုထားလဲဘယ်လိုလက်ခံထားလဲပေါ့ဒီဟာဖြစ်ပါတယ် personal branding ကကြတော့လူတွေသိအောင်လူတွေကအဲ့လိုမျိုးကျွန်တော်တို့မြင်လာအောင်ကျွန်တော်တို့ကဘယ်လိုမျိုးတွေတည်ဆောက်ကြမလဲဘယ်လိုမျိုးတွေပြသကြမလဲဆိုတဲ့အပိုင်းဖြစ်ပါတယ်ကျွန်တော်ဒီမိသားစုထဲမှာတောင်မှကျွန်တော်တို့ကိုတတ်မှတ်တဲ့အရာလေးတွေမတူဘူးဥပမာဆိုလို့ရှိရင်အိမ်မှာဆိုရင်ကျွန်တော်ဘယ်လိုမျိုးလက်ခံလဲတတ်မှတ်လဲဆိုတော့ကျွန်တော်အရန်အေးတယ်အဲစကားနဲတယ်အရန်အေးတယ်အဲစာချဘိုးပေါ့ဆိုတော့ဒီလိုမျိုးတတ်မှတ်တယ်ဆိုတော့ကျောင်းမှာလည်းဒီတိုင်းပဲမိသားစုထဲမှာလည်းဒီတိုင်းပဲရက်ွက်ထဲမှာလည်းဒီတိုင်းပဲလူတယောက်ကိုလူအများကတို့မို့အဖွဲ့အစည်းတစ်ခုကတစိုက်ကတ်လိုက်တာဖြစ်တယ်လူကတော့လူပဲဒါပေမဲ့ဒီလူဟာလူကောင်းလူကောင်းဆိုတော့လေသူ့ရဲ့ brand လေးတစ်ခုပဲလူစိုးလူလိန်လူညာလူယုံမှာသူတော်ကောင်းစသဖြင့်အဲ့ဒါဒီအဲ့ဒီလူတယောက်ကိုလူများကအတိမတ်ပြုထားတဲ့လက်ခံထားတဲ့အပိုင်းလေးဖြစ်ပါတယ်စီးပွားရေးမှာဆိုလည်းဒီတိုင်းပဲမိမိရဲ့လုပ်ငန်းမိမိရဲ့ product မိမိရဲ့ service ဝန်ဆောင်မှုကိုလူများကဘယ်လိုမြင်ထားသလဲဘယ်လိုသိထားသလဲ
ီလုပ်ငန်းကကောင်းတဲ့လုပ်ငန်းလားဒီ product ကကောင်းတဲ့လုပ်ငန်းလားအရေးသွေးပြည့်တဲ့ထုတ်ကုန်လားဝန်ဆောင်မှုကောင်းတဲ့အရာလားစသဖြင့်လူတွေကကျွန်တော်တို့ကိုဟိုမြင်ကြတာဖြစ်ပါတယ်ဒါကြောင့်လူအများကကျွန်တော်တို့ကိုမြင်လာသည် personal brand ဖြစ်ပြီးတော့လူတွေအဲ့လိုမြင်လာအောင်ကျွန်တော်တို့ကစူးစမ်းတာသည်ဆက်သွယ်တာသည်တင်ပြတာသည် personal branding လို့ကျွန်တော်အနေနဲ့အကြံဉာဏ်အဖြစ်တော့ခံယူထားပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဘူးပြောသွားတာ highlight လောက်ကနေဆရာဘူးကကိုယ့်ကိုသူများတွေမြင်တာကိုယ့်ရဲ့ personal brand ပေါ့အဲ့လိုမြင်လာကိုယ့်ဘက်ကကြိုးစားရတယ် personal brand နေပေါ့ဒါပေမဲ့အဲ့ဒီနေရာမှာအမားတို့ကသူများတွေမြင်နေအောင်ပြောင်းလဲလို့ရလားဆိုရင်ပြောင်းလဲလို့ရတယ်ဥပမာအရင်တော့မကောင်းတဲ့လူတယောက်ဖြစ်နေရပဲမထူးပါဘူးဆိုမကောင်းတဲ့ဆက်လို့မကောင်းတဲ့လူပဲဖြစ်နေမယ်ဒါပေမဲ့ကောင်းတဲ့အချိန်ပြောင်းလဲချိန်ကာသမှာတော့အစပိုင်းမှာတော့လူတွေကအတိမဲ့ပြုချိန်မှာပြုမယ်အချိန်တစ်ခုကြာလိုက်ကတော့အော်သူလူကောင်းဖြစ်သွားပြီဆိုပြီးဒါအတိမဲ့ပြုရယ်ပေါ့နော်အဲ့ဒါဆရာဘူးပြောသွားတာကသူများတွေမြင်တာက personal brand အဲ့လိုမြင်လာအောင်ပြောင်းလဲတာကကိုယ့်ရဲ့ personal branding လုပ်တယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာစင်းရဲ့အမြင်လေးကိုလည်းဖြေကြားပေးပါဆရာစင်းအနေနဲ့ personal branding ကိုဘယ်လို definition ဖွင့်ညင်လဲပေါ့နော်ဟုတ်ကဲ့အားလုံးမင်္ဂလာပါနော်မင်္ဂလာပါဆိုတော့ personal branding မပြောခင်ပေါ့နော်အားလုံးပဲမေ့ကြည့်အောင်နော်ဆိုတော့ဆရာစင်းကိုသိတဲ့သူဘယ်သူများရှိလဲမသိကျေးဇူးရလက်လေးထောင်ကြည့်ပါဩော်နည်းနည်းတော့နည်းနော်နည်းနည်းတော့နည်းတဝက်လောက်မအေးတောင်းကိုသိတဲ့သူများဘယ်သူများရှိလဲမသိမအေးတောင်းအဲ့တော့လက်ကပါဟုတ်ပြီနော်မေးဘာလို့ပြောကျင်တာဟိုနေ့က request လုပ်ခဲ့တာဆရာဟိုကံကောင်းကြောင်တော့ဆရာကြီးလည်းကျေးဇူးတင်ပါတယ်เนาะဒီလိုလာတဲ့ခါကျတော့လင်းပေါ်မှာမေးတောင်းနဲ့တွေ့တော့အဲ့ဒါအတူနဲ့လည်းစကားပြောဖြစ်ပါတယ်ဆရာတို့ပြောကျင်တာအာဆရာတို့ရေးကြီးဆုံးညာ brand လို့ပြောရင်အတိတ်ကတော့တလုံးပဲ no လူတိအောင်လုပ်ဖို့လူတိအောင်လုပ်ဖို့အဲ့တော့လူတိအောင်လုပ်တဲ့ခါမှာနှစ်ခုရှိတယ် who you know and who know you ကိုကဘသူသိတယ်လဲဆိုတာလူတိအောင်လုပ်ရှင်းမဟုတ်ကိုကဘသူသိတယ်ဥမာဆရာကြီးကြော်လိုင်းသိတယ်အဲဆေးပေါ်မခတောင်းတောင်းထွန်းတဲ့တည်တယ်စမိုက်တော်လှမြင့်တည်တယ်အဲစသည်ဖြင့်အဲ့တော့ကိုကတည်တဲ့သူလို့ခေါ်တယ်ဒါပေမဲ့ brand name ရဲ့သဘောကကြာတော့အဲ့ဒီသူတွေကကိုတည်အောင်လုပ်အောင်ဟုတ်ပြီနော် who know you သူတို့ကကိုဘယ်သူတွေကကိုအတည်တယ်လဲအဲ့ဒါဆိုရယ် brand name ရဲ့သဘောဖြစ်ပါတယ်အဲ့ brand ကိုဆိုတော့ level ပိုင်းဖြစ်သွားချင်ဆိုတော့ brand level 3ဆင့်လောက်လုပ်လို့ရအထူးသဖြင့်ဆိုတော့ကနေမှတဆင်ဆိုတော့ပဝင်းချင်းလေးကတည်တဲ့သူအထူးသဖြင့်ပဝင်းချင်းလေးကတည်တဲ့သူအဲ့ဒီချက်မြင်သွားရင်တဏ္ဍာငလုံးကတည်တဲ့သူဆိုတာရှိတယ်အဲ့ဒီထက်မြင့်တကဘာလုံးကသိတဲ့သူဆိုတာရှိတယ်ဆိုလို့ရှိရင်ဟုတ်ပြီနော်တော့အဲ့တော့ brand name ရဲ့အဓိကသဘောတော့စကလုံးတစ်လုံးပဲ brand ရဲ့သဘောတည် the more you popularity the more you opportunity popularity ဖြစ်အောင်နေခြင်းဒီ brand ရဲ့ power ဖြစ်ပါဆိုတော့ဆရာတို့ဒီနေ့အားလုံးပြောချင်တာဟိုလူငယ်တွေကိုအများနဲ့ပြောလို့ရှိပါတယ်ဆရာစင်ကလူငယ်တွေမကြိုးစားနဲ့ဘာဝင်မြင့်တင်လဲလို့ပြောရင် brand ဝင်မြင့်တင်ရအောင်ဘာကြောင့်အောင်ဆန်ပြောရင်လူတွေလက်ခံတယ်ဆိုတော့အခုဒီမှာအများကြီးအများကြီးကြိုးစားကြည့်နော်ဥပမာလေးတစ်ခုဆရာဥပမာလေးတစ်ခုပြကြည့်အောင်ဟုတ်ပြီနော်ဆိုတော့ဆရာတို့ဥမာနှစ်ခန်းနေဘူးတစ်ခုရောင်းမယ်ဆိုတော့နော်ကိုဆိုင်းဆိုင်းရောင်းတဲ့နှစ်ခန်းနေဘူးကိုဒစိတ်ကိုခွာလိုက်ဆိုင်းဆိုင်းဆိုတဲ့နာမည်ကိုခွာကိုနာမည်တက်အဲ့နှစ်ခုရှင်ပြီးတော့ရောင်း quality တူတူဈေးတူတူပဲဘယ်နှစ်ခန်းနေဘူးလူဝယ်မလဲ why ဘာလို့ဝယ်တာလဲဆိုရင် brand ကိုဝယ်တယ်ဒါကြောင့်ဆရာတို့ဒီနေ့ဆရာတို့တည်ဆောက်အောင်ပါဒီနောက်က quality တွေပါတယ်အဲ့ဒါကအောင်မြင်ပြီးတော့မှထိန်းရမယ်အရာနံပါတ်1ဆရုပ်မောင်မြေခင်မှာဆရုပ်မြင့်ရမှာဒီဆရုပ် brand ပဲအဲ့တော့ဒီနေ့အားလုံးကိုအပိတ်စင်တာဒီမှာရှိတဲ့မန္တလေးမြို့မှာရှိတဲ့အားလုံးနံပါတ်1မိမိတို့ရဲ့ personal branding အရေးကြီးတယ်ပြီးနံပါတ်2ကဆရုပ်ဆက်နွှဲမဲ့ဟာရှိပါပါ organization တွေလူတိုင်းသိဖို့လိုအပ်တယ်နောက်ဆုံးတော့ဆရုပ်ရဲ့ national branding ကိစ္စပဲဘာကြောင့်လဲလို့ပြောရင်မေးသောနဲ့တွေ့တဲ့အခါမှာဆရာတခုစိတ်ဝင်စားတာမေးကြည့်တယ်အာဆရုပ်နိုင်ငံကိုလူတော်တော်များများမသိဘူးအထူးသဖြင့်ဆရုပ်ကကပ္ပနော်ဒီအထူးသဖြင့်ပေါ့ဆရုပ်ပကံကဒါဆရုပ်မကြသေးခင်ကကပ္ပတမိုင်းဝင်ဖြစ်သွားတဲ့ကိစ္စမှာဆိုလိုချင်တာမြန်မာနိုင်ငံကိုတော်တော်များများမသိတဲ့သူတွေအများကြီးရှိတယ်။ဆိုရတဲ့သဘောကမသိဘဲနဲ့မြန်မာနိုင်ငံကိုကမ္ဘာတမိုင်းဝင်ပြေးလို့ရလား။မရနိုင်ဘူး။ဒါကြောင့်သိအောင်လုပ်အောင် National Brand เนี่ยအစအများကြီးတော့ဒါကြောင့်ဒီနေ့ပြောစင်တာတော့ဆရုပ်ရဲ့ Brand မှာ Power အများကြီးရှိပါတယ်။အောင်မြင်တဲ့သူပြောရင်ဘာဖြစ်ဖြစ်လက်ခံသွားတယ်ဆိုလိုချင်တဲ့တဲ့ပြကအောင်မြင်တဲ့သူတွေပြောလိုက်တဲ့စကားလုံးဥက္ကဋ္ဌဒေါန်းဆန်းစုကြည်ပြောတဲ့စကားလုံး Power ပို့ပြီးတော့ကြည့်တယ်။ဆရုပ်အဲ့ဒီအတိုင်းဆရုပ်က Credit ပေးပြန်ပြောကြည့်ဘယ်သူမှအထင်မကြီးဘူး။အဲ့တော့ဘာ Power ရှိလဲဆိုရင် Brand မှာ Power အများကြီးရှိပါ။အဲ့တော့ဒီနေ့လူငယ်တွေရောဆရုပ်တက်နိုင်မြောက်စီးပွားရေးလုပ်ငန်းရှင်တွေရောဆရုပ်အားလုံးအားပေးချင်တာတော့ brand အဓိကကြပါတယ်။ဒါကြောင့် brand နဲ့ပတ်သက်ပြီးတော့အရေးကြီးတယ်ခုနဆရုပ်ပြောနေလူများများတည်အောင်ဆရုပ်ကမြင့်တင်မှာတော့ဆရုပ်ပြောချင်တာတော့အဓိကတော့ကိုယ်ဘသူကတည်တယ်လဲအရေးမကြီးကိုယ်ဘသူတွေတည်အောင်လုပ်မလဲဒါကိုဆရုပ်အရေးကြီးတယ်ဆိုတော့အဲ့တော့ brand power ကိုများများလေးမြင့်တင်ပြီးတော့စူးစမ်းရင်တော့ဟိုဆရာထင်ပါတယ်ဒီမှာမန္တလေးမှာရှိတဲ့သူတွေဆရုပ်ဒီမှာရှိတဲ့ဟောပြောသူတွေနဲ့တော့အများကြီးနာမည်ကြီးတယ်အထူးသဖြင့်ဒါဆရာမမဖြိုးအခုဆိုရင်တော့ဒီတေကနော်ဒါဟိုတကယ့်ကိုတကပါမြန်မာနိုင်ငံလုံးမှာတကယ့်ကိုအောင်မြင်သွားတာနော်ဖြိုးဖြိုးဆိုရင်နော်မဖြိုးဖြိုးဆိုရင်အရင်အောင်မြင်သွားဒါပါလဲဆိုလူတိုင်းလုပ်လို့ရမဖြိုးတော့မအောင်မြင်နဲ့ဆိုရင်ဒါမန္တလေးသူတယောက်နေနဲ့လူတိုင်းလူတိုင်းနဲ့ကြိုးစားခွင့်ရှိပါတယ်ဆိုတော့အဓိကတော့ဒီ personal branding တည်ဆရာမြင်လာတော့အရင်ကြီးကြည့်ပါဆရာ personal branding မြင်လာရင်ပိုအောင်မြင်လာမယ်အဲ့တော့အဖွဲ့အစည်းတွေလည်းပိုတိုးတက်လာမယ်မန္တလေးမြို့ကြီးလည်းပိုပြီးတော့ကုန်ရှိလာမယ်နော်ဒါလေးတော့ဆရာအားလုံးကိုအကြံပေးချင်ပါကျေးဇူးတင်ပါ Thank you ပါဆ
ဆရာ highlight လုပ်သွားတာတော့ကို့ brand ကိုလူပိုတိလေကိုယ့်ရဲ့ community လေးရောင်းအပ်တတ်မယ်ကို့ရဲ့အခွင့်အလမ်းတွေအများကြီးရရှိမယ်ပေါ့နော်ဥမာအမားတို့ပွဲတစ်ခုသွားတယ်ဒီထဲမှာကို့ဘေးနားလူဘယ်ရလာလဲဘာလုပ်ငန်းလုပ်လဲသိပြီးပြီလားစကားပုံတစ်ခုရှိရပေါ့ကို့ကိုမိတ်ဆက်ပေးစရာမလိုရဲဒီစူးစမ်းပါပေါ့အဲ့တော့အမားတို့ကဘာလဲဆို brand တစ်ခုတိလာနေမှာသူ့ရဲ့နောက်မှာ trust ကကပ်ပြီးလိုက်လာရပေါ့ခုနဆရာတို့ပြောထားတဲ့အတိုင်ကို့ရဲ့ brand လူစိုး brand လားလူကောင်း brand လားစီးပွားရေးလုပ်ငန်းရှင် brand လားဆရာမလားဘာ brand လဲပေါ့အဲ့ဒီကို့ရဲ့နောက်ကနေလိုက်ပြီးတော့ကို့အတွက်အခွင့်အလမ်းတွေအများကြီးရောက်လာတာအမားတို့ဆိုအရင်တုန်းကဟိုကို့မျိုးမှာကို့အကူလောက်တာနဲ့အခုရန်ကုန်မှာအလုပ်တော်နဲ့မတူတော့ဘူးနေပေကျေလာနေမှာအဲ့ဒီ network ထဲမှာဘသူပါလားအမအလုပ်ဘလို့လေးတွဲလို့အောင်ဆိုပဲပါလားအခွင့်အလမ်းတွေအများကြီးရောက်လာရပေါ့အဲ့အခွင့်အလမ်းတွေကဘာလဲဆိုအမားတို့မမြင်ရတဲ့အခွင့်အလမ်းတွေဘယ်ကနေကပ်ပြီးပါလာလဲဆိုတော့ personal branding အဲ့ branding မှာလေခုနကပြောလို့ good branding ဖြစ်ဖို့လွယ်ပါတော့ဆရာကတော့ personal branding ဖြစ်အောင်များများလုပ်ပါဆိုတော့ခဏနေဆရာတို့ကို personal branding ဖြစ်အောင်ဘလို့တိဆောက်မလဲဆိုတော့အမအနေနဲ့ highlight လုပ်ပြီးထပ်မင်းပေါ့ပါတော့အဲ့ဒီအတွက်နောက်ဆုံးအနေနဲ့ဆရာလင်းတိုင်းညို့မြမလန်ပေါ့ဆရာအနေနဲ့ဆရာလင်းတိုင်းညို့လို့ဖြစ်အောင်ဘလို့ရက်တီလာလဲပြင်ဆရာနဲ့တွဲပြီးတော့ see you at the top ဆိုတာလဲဒါအားလုံးသိကြမှာပေါ့နော်အဲ့တော့ဆရာကကိုယ့်ရဲ့ personal branding ဆိုတော့ဘလို့လက်ခံထားလဲဘလို့ definition ဖွင့်ညင်လဲပေါ့နော်ဆရာဟုတ်see you at the top ဆိုတာကျွန်တော်စကလုံးမဟုတ်ပါဘူးသူက zig zig လာရဟာပေါ့နော်အဲ့ဒါလူတွေကသူတို့ပြောရင်ကျွန်တော် see you at the top လို့သူတို့ပြောကျွန်တော် branding ကတော့ troller branding ဖြစ်ပါတယ်ဒါရည်စရာပြောတာပါဆရာဘုကနာဆွေးနွေးသားလို့ပဲဆရာတို့ကနာဆွေးနွေးသားလို့ personal branding ကအလွန်အရေးကြီးပါတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာကျွန်တော်မြင်တာကျွန်တော်တို့ personal branding ကျွန်တော်တို့နိုင်ငံက personal branding က strong ဖြစ်ပါတယ်ဟိုတရားအခု personal branding မြင်မာနေတူရှိဆိုတော့ကျွန်တော်ဘယ်နည်းနည်းအားနည်းတာ nation branding မှာအရင် weak ဖြစ်တယ် nation branding မှာမြန်မာပြည်ကနေတဦးချင်းကျွန်တော်တို့ကကဘာလေးစားတဲ့တူရှိလေကျွန်တော်တို့မှာတဦးချင်းမှာဒေါန်ဆန်းစုကြည်လိုပုံကမျိုးတွေရှိတယ်ဦးတန့်လိုပုံကမျိုးတွေရှိတယ်ဒါပေမဲ့မြန်မာတွေအားလုံးပေါင်းလိုက်ရင် war ranking နေနေတယ်ဆိုကျွန်တော်အားလုံးမှာတာဝန်ရှိသေးတယ်ဆိုတော့ဥပမာဂျပန်ဆိုရင်ဂျပန်ဒီတယောက်ချင်းမှာတို့မှာ nation personal branding နည်းနည်းအားနည်းတယ်ဒါပေမဲ့ဂျပန် nation branding အရင်မြင်တယ်အေရှားမှာတော့ nation branding နံပါတ်1ပဲဒုတိယအေရှားမှာ nation branding မြင့်တဲ့နိုင်ငံစင်ကာပူဖြစ်တယ်စင်ကာပူကအရှေ့တောင်အာရှမှာ nation branding အမြင့်ဆုံးနိုင်ငံဖြစ်တယ်ဟာစင်ကာပူနိုင်ငံမှာတယောက်ချင်းနာမည်ကြီးတာကျွန်တော်သိမမှတ်မိဘူးဝန်ကြီးချုပ်တောင်ကျွန်တော်သိမသိဘူးတချို့နေရာတွေဆိုရင်မသိဘူးဒါပေမဲ့သူကစင်ကာပူလို့ပြောလိုက်ရင်စင်ကာပူ made ဒါမှမဟုတ်စင်ကာပူ process japan made စသဖြင့်ပေါ့ဆိုတော့ကျွန်တော်လူငယ်တွေပြောချင်တာတော့ကျွန်တော်တို့က personal branding ကတော့ကျွန်တော်တို့ကနီးလန်းနေလည်းအများကြီးရှိပါတယ်ဒါတွေလည်းကျွန်တော်တို့လုပ်နေကြတာပဲလူတိုင်းလည်းဒီနေ့ social media ခက်မှာကိုထထောင်တက်တဲ့သူတွေကြီးပဲ personal branding မှာအမလေးသူတို့နောက်ကိုတော့မနှဲလိုက်နေရတာကျွန်တော်တို့ကဆိုတော့တိတ်မဆွေးနေလို့သို့တော့ nation branding ကတော့ကျွန်တော်တို့လုပ်ဖို့လိုတယ်မြန်မာတွေအားလုံးပေါင်းလိုက်ရင်ကမ္ဘာမှာကျွန်တော်တို့ဘယ်လောက်ရှိလဲအဲ့ဒါဒီကျွန်တော်တို့ရဲ့ nation branding ဖြစ်တယ်အားလုံးပေါင်းလို့ဖို့လိုတယ်အဲ့ဒီ nation branding မှာတခါတလေ personal branding ကိုစရေရအတင်းရှားဆုံးကတော့ဒေါန်ဆန်းစုကြည်ရဲ့အနစ်နာခံမှုပဲဒေါန်ဆန်းစုကြည်ဆိုရင်ဒါမြန်မာနိုင်ငံကို pressure တွေပေးနေတဲ့အချိန်မှာသူ့ရဲ့ personal branding ကိုစရေရစရေရတဲ့အခါမှာသူ့ကိုစုပြန်သိမ်းတာတွေဒါတွေကျွန်တော်တို့မှာသူ့မှာ effect ကြီးရှိတယ်ဆိုတော့သူကဦးထိပ်ပန်စင်တာသူ့ရဲ့ nation brand ကိုသူဒီဆောင်ရွက်တဲ့ဖြစ်တဲ့အတွက် nation brand ကိုကျွန်တော်တို့အားလုံးဝိုင်းပြီးဆောင်ရွက်မယ်ဆို personal brand ဟာကျွန်တော်တို့အတွက် first မဟုတ်တော့ဘူးဆိုတာဖြစ်လာလိမ့်မယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ကပြောသလို branding လုပ်တဲ့အခါမှာဆရာတို့ကဆရာမတို့ဆွေးနွေးသွားသလိုပဲဟို brand ကိုတော့လူတွေကတန်ဖိုးထားကြတာပဲကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့က brand လို့ပြောရင်လူတွေက positive brand တွေရှိတယ် negative brand တွေရှိတယ် positive effect တွေရှိတယ် negative effect တွေရှိတယ်ကျွန်တော်ကဟောပြောတဲ့နေရာမှာလည်းပါတယ် branding ကိုလုပ်တဲ့အခါမှာကိုယ်အကောင့်တွေကြီးပဲတိဆောက်လို့တော့မရနိုင်ဘူးဒါကိုကျွန်တော်တို့ပြောဆိုကျွန်တော်တို့မှအားနည်းချက်တွေရှိတယ်လူဖြစ်တဲ့အတွက်အဲ့တော့ branding ဆိုတာအားတာချက်ကိုအားနည်းချက်ကိုရှိရ Samsung ညီ brand ဖြစ်တယ်ဒါပေမဲ့ Samsung မှာ weakness ရှိတယ်ကျွန်တော်ပြောလို့ရတယ် Apple တဲ့ brand မှာ weakness ရှိတယ်ကမ္ဘာမှာ weakness မရှိတဲ့ brand မရှိဘူးဆိုတော့ branding ကနောက်ပိုင်းမှာ weakness ကိုသူက highlight လုပ်လာတာကြီးကျွန်တော်တို့ရှိတယ်ဒါကြောင့်ကို့မှာမကောင်းတဲ့အချက်လေးတွေရှိရင်လည်းကိုယ့်ကိုယ်ပြန်အပြစ်မတင်ပါနဲ့တချို့က self image ပြန်အောင်ပြစ်တယ်ဟိုမှာကျွန်တော်မှာဆိုကျွန်တော်အားနည်းချက်ရှိတယ်ကျွန်တော်အများနဲ့ပြောကျွန်တော်အားနည်းချက်ကဇောင်းကြဆောင်ကြနေအဲ့တော့ကျွန်တော်ကဝေဖန်ခံရတာတွေရှိတယ်မျိုးစုံရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒါပြင်လို့မရဘူးအဲ့ကျွန်တော်ပုထုရှင်ဖြစ်တယ်အဲ့တော့မွေးကလေးကနေသေတဲ့အထိကျွန်တော်တို့မှာပါလာမယ်အားနည်းချက်တွေရှိတယ်ပြင်လို့မရတော့ရင်ကိုယ့်ကိုယ်ပြန်အပြစ်မတင်တချို့က perfect ဖြစ်တာ branding လို့ခေါ်တယ်မဟုတ်ဘူးသင်ရဲ့အားနည်းချက်နဲ့အတူတူနေတတ်တာ brand ဖြစ်တယ်ဆိုတော့ branding ကိုသွားတဲ့အခါမှာကိုယ့်အားနည်းချက်တွေကို perfect ဖြစ်အောင်ကြိုးစားတာမဟုတ်ဘူးအဲ့ဒီအားနည်းချက်နဲ့ chemistry ပေါ့နော်တူတူဘလို့နေအောင်ကြိုးစားမလဲ problem ဖြစ်မလာအောင်ဘလို့တားမလဲဒါကိုအရေးကြီးပါဟိုမှာကိုကဇောင်းကြဆောင်ကြနေတဲ့ရင်ကိုဘသာကိုနေတာနေပေါ့ဒါပေမဲ့ပြဿနာတော့မဖြစ်စေနဲ့သဘောပေါက်မှထင်တယ်ကျွန်တော်တို့ကပြဿနာကိုပဲပြေလည်အောင်ဖြေရှင်းလို့ရတာ weakness မှန်တဲ့မြောက်ကိုပြေလည်အောင်ဖြေရှင်းလို့မရနိုင်ဘူးဆိုတော့ဒါလေးကိုကျွန်တော်လူငယ်တွေပြောချင်တယ်နှစ်ချက်ပါပဲဆရာတို့ကပြောသွားသလိုပဲ personal branding တွေကျွန်တော်တို့တည်ဆောက်ဖို့လိုတယ် nation branding ကိုတည်ဆောက်ဖို့လိုတယ် branding ဆိုတာအားနည်းချက်တွေပါပါတယ်လူဖြစ်တဲ့အတွက်အဲ့ဒီအားနည်းနေတာလေးကိုကကျွန်တော်တို့ကလူဖြစ်နေတာ perfect ဖြစ်သွားရင်ကျွန်တော်တို့ကဖျားတွေဖြစ်သွားလိမ့်မယ် god တွေဖြစ်သွားလိမ့်မယ် net တွေဖြစ်သွားလိမ့်မယ်ဆက်ရုပ်တွေဖြစ်သွားလိမ့်မယ်လူဖြစ်တဲ့အတွက်အားနည်းချက်တော့ရှိရ brand တိုင်းမှာ
အားနေချက်ရှိရဆိုတော့အားတာချက်အားနေချက်ကိုဘလို chemistry ပေါ့နော်ဒီ combine လုပ်တာဟာ is a branding strategy ဖြစ်ပါတယ်ဒီလို food for thought လေးကို sharing လုပ်လို့ပါတယ်ယေရှုအများကြီးတင်ပါတယ်ခင်ဗျဆရာလင်းဆိုင်ညို့ sharing လုပ်သွားတော့လူတိုင်းမှာအားတာချက်အားနေချက်ရှိရပေါ့ဒါပေမဲ့အဲ့အားနေချက်နဲ့အတူတွဲနေရလေကိုယ့်ရဲ့ personal brand ပဲပေါ့ဥမာအမားတို့မှလည်းဆရာမနဲ့ကဆရာဆိုရင်းလည်းပြောသွားသလိုကောင်းတာတွေကိုယ့်ရဲ့ကောင်းတဲ့အချက်တွေကို Facebook မှာတင်ရင်တင်မယ်ဒါပေမဲ့ကို့မှာလည်းမကောင်းတဲ့ habit ဆိုတာလည်းရှိရင်ရှိမယ်အဲ့ဒီ habit တွေရှိနေရလေကိုယ့်ရဲ့ brand ပဲဥမာဆရာခုနဆရာဖူးပြောတာအဲ့ဆရာဖူးကိုအနေအေးတယ်စင်မော်ကြရအနေအေးသေးတာစင်မော်ရောက်တော့အနေအေးလို့မရတော့သူရဲ့အလုပ်ကစကားပြောရမယ်အိမ်ရောက်ရင်စကားပြောချင်မှပြောမယ်အဲ့ဒါအိမ်ကလူတွေကဟာအနေအေးလိုက်တာလို့သတ်မှတ်ထားရှိချင်းရှိမယ်ဥမာဟိုအဲ့ရထားနောက်ကြလို့ဟာအိပ်ပုတ်ကြည့်တော့အိမ်ကလူတွေသတ်မှတ်ထားရင်ထားမယ်ဒါပေမဲ့ကိုကစင်မော်ရောက်တဲ့အချိန်ကျရင်ကိုရဲ့အားသာချက်ကိုအသုံးချရမယ်ဒီနေရာမှာဆရာပြောသွားတာအားနည်းချက်တွေရှိလို့စိတ်ညစ်စရာမလို့ဒါပေမဲ့ဘယ်နေရာမှာအားသာလဲဆိုတော့သိဖို့လိုတယ်အားနည်းချက်ကအမားတို့ကတခါတည်းမှာအဲ့အားနည်းချက်ကိုပြင်ဖို့ကြိုးစားရင်းနဲ့အခွင့်အလမ်းတွေဆိုရှာတွေ့ရတယ်ပေါ့နော်အဲ့အတွက်ကိုကဒီအားလူတွေဆရာအနေနဲ့စိတ်သက်မကြဘူးကိုမှအားနည်းချက်တွေမကောင်းတဲ့အချက်တွေရှိနေလူတိုင်းမှာရှိတယ်ပေါ့နော်ပြောချင်တာ perfect ဖြစ်မှာ personal branding 100% ကောင်းတာမဟုတ်ဘူးကိုဘယ်နေရာမှာအားသာချက်ရှိလဲအဲ့ဒီအားသာချက်ကိုရှာပြီးတော့ကိုယ့်ရဲ့ personal brand ဖြစ်အောင်လုပ်ပေါ့ဥမာအမားတို့ဒီကျောင်းနေဆိုရင်เนาะဆရာတို့ဆိုဆရာမြန်မာလန် institute ပေါ့မှာအမားတို့မှုရဆိုတာစိတ်နေမြတ်မှုရဘာရောက်တာလဲမှုရရောင်းတယ်အဲမှုရလောကကအမားတို့ရဲ့ manager ရရှိရင်ရှိမယ် MD ရှိမယ်သူတို့ကဒီ training ဘိုင်းမှာဆရာတို့လောက်တာချင်မှတာမယ်ဒါပေမဲ့သူတို့ကျွမ်းကျင်တဲ့အပိုင်းကပါလေမှုရထုတ်လုပ်တဲ့အပိုင်းကျွမ်းကျင်တယ်အဲ့ဒါမှုရဆိုတာမှာစိတ်နေမြတ်ပေါ့မှာကျောင်းတက်မယ်ဆိုရင်ဆရာလင်းတန်းညွတ်ရှိတက်မယ်ဆရာဖူးကျွမ်းဆရာစင်ဖြူမိုက်တက်မယ်ဒါဟာပါလဲဆိုကိုယ့်ရဲ့အားသာချက်ကိုသိတဲ့ knowledge ပိုင်းယူပြီးတော့ကိုယ့်ရဲ့ brand ကိုယ့်ရဲ့လုပ်ငန်းကိုတိဆောက်တာပဲပေါ့နော်အဲ့ဒါအမားဆက်လက်ပြီးတော့အခုဆရာစင်ကိုမေးချင်တာပေါ့နော်ဆရာတိုင်းဆရာတို့တယောက်ရှိမှလည်းကျောင်းနေရှိရပေါ့နော်ဆရာစင်ဆို MESI ပေါ့အခုဆရာဆိုရန်ကုန်ကနေပြီးတော့အခုဒီ franchise တွေပေးနေတနိုင်ငံလုံးမှာကျောင်းပေါင်းအများကြီးရှိလာပြီပေါ့ဆရာအနေနဲ့ဒီ branding တိဆောက်တဲ့နေရာမှာပေါ့နော်ကိုနဲ့တူတူကျောင်းကိုဆွဲခေါ်ရတယ်ပေါ့နော်ကိုရဲ့ပြာရုပ်ကလည်းကျောင်းရဲ့ပြာရုပ်ကျောင်းရဲ့ပြာရုပ်ကလည်းကိုရဲ့ပြာရုပ်ပဲပြီးရင်ကိုကိုတိုင်းက customer service တွေလည်းသင်နေရလို့ motivation speaker တွေဖြစ်တဲ့အတွက်ကျောင်းမှာရှိတဲ့ဝန်ဆောင်မှုတွေကတာမန်ကျောင်းတွေထဲပို့ပြီးတော့ expectation ကျောင်းကလာလို့ဟာသူတော်သင်နေရသူကျောင်းကကြည်တယ်ဝန်ထမ်းကစာပြေလည်းမကောင်းဘူးသင်တဲ့ဆရာတွေက motivation မရှိဘူးဆိုရင်ဘာဖြစ်လဲကျောင်းကပို့ပြီးနာမည်ထိခိုက်တယ်ဆရာလင်းတန်းညစ်ပြီးတော့အောင်မြင်လာရင်ပို့ပြီးတော့နာမည်ပြည့်ရလွယ်ပေါ့နော်အဲ့ဒါဆရာစင်အနေနဲ့ကိုလက်ရှိကျောင်းမှာကိုဖြစ်ချင်တဲ့ရည်ရွယ်ချက်အများကိုမြင်စေချင်တဲ့ branding ရှိမှာပေါ့အဲ့ brand နဲ့အများမြင် brand နဲ့ကိုက်ညီအောင်ဆရာတို့အနေနဲ့ဘယ်လိုခဲလဲပေါ့နော်အဲ့ဒါလေးကိုဆရာ share ပြပါဦးခင်ဗျ Very good ဆိုတော့ဟိုဒါလူတိုင်းတိတိနဲ့အရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ဒီရက်ထဲမှာအားလုံးပဲသိပြီးထင်တယ်အလီဘာဘာရဲ့ founder ဂျမအနားယူသွားတယ်နော်မေးကြည့်ချင်ပါလေဂျမကိုသိတဲ့သူဘယ်နှယောက်လောက်ရှိလဲမသိအကုန်လုံးပဲနော်ဆိုတော့ဂျမကိုအပြင်မှာမြင်ဘူးလား Very good ဟုတ်ပြီနော်အဲ့တော့အလီဘာဘာရောလူတိုင်းသိလားဘယ်ကနေစသိတယ်ဂျမမှာတဆင့်ဆိုတော့ brand ကိုတိဆောက်တဲ့အခါမှာအထူးသဖြင့်အဖွဲ့အစည်းတွေပေါ့နော်အဖွဲ့အစည်းမှာဆိုတော့လေ့လာတဲ့ CEO brand ဆိုတဲ့စောက်တုံးမှာအတိက brand တစ်ခုတိဆောက်ရင် leader တစ်ယောက်အနေနဲ့နှစ်ခုကိုတိဆောက်ရနံပါတ်1 leader brandနံပါတ်2 organization brand ဆိုတော့အဖွဲ့အစည်းရဲ့ brand လူတီများချင်းတီအဲ့ဒီခေါင်းဆောင်ရဲ့အဲ့ဒီရဲ့ဥဆောင်သူတီပို့ပြီးတော့တွေ့တယ်အဲ့တော့အဲ့ဒီ leader ရဲ့ဂုဏ်သိက္ခာကြီးမားလာတီဒီလည်းပဲအဲ့ဒီအဖွဲ့အစည်းတည်းအဲ့ဒီနိုင်ငံကိုပို့ပြီးတော့တွေ့တဲ့စေဒီနှစ်ခုကို balance လုပ်ရဆိုတော့ဒါအခုခုနကဆရာဥပမာလေးပြရတဲ့ Alibaba ဥပမာဂျမ်းမောက်မြင်လို့ရဆိုတော့အဲ့တော့ဒီကဆရာခုလက်ရှိတိဆောက်တဲ့ကာလမှာအမီးရဆိုင်ပေါ့နော်အမီးရဆိုင်ကိုတိဆောက်ရင်ဆရာနှစ်ခုလုံးကိုတိဆောက်ပါဆရာစင်ဖြူပိုင်ဆိုတဲ့ brand ကိုလည်းတိဆောက်တယ်အမီးရဆိုင်ဆိုတဲ့ brand ကိုလည်းတိဆောက်တယ်တချို့နေရာတွေမှာဆရာစင်ဖြူပိုင်ကိုမသိဘူးအမီးရဆိုင်ကိုသိတယ်တချို့နေရာတွေမှာဆရာစင်ဖြူပိုင်ကိုသိပြီးတော့အမီးရဆိုင်ကိုပို့သိလာဆိုတော့အဲ့တော့ဒီနှစ်ခုလုံးကိုတွန်တွဲပြီးတော့မလုပ်လို့မရဆရာနိုင်ငံမှာမြင်ရတဲ့လောက်ကသူတည်တနာပြုခြင်းလူတော်တော်များများကတချို့လဲကုမ္ပဏီကိုပဲတိဆောက်တယ်တချို့ကြတော့လဲလူကိုပဲတိဆောက်ရှင်ညတော့ဒီနှစ်ခုက balance မဖြစ်လို့မရဆိုလို့ကျွန်တော်အဲ့တော့ဆရာကတော့ရေရှည်သွားမဲ့ခါမှာဘာကြောင့်ဆန်းကသူကခေါင်းဆောင်စိတ်ပြီးသားရင်တော့အဖွဲ့အစည်းကိုပို့ဦးစားပေးရဘာကြောင့်လဲခေါင်းဆောင်အများတိုင်းမရှိလီကွန်ယူကသူ့စင်ကူနိုင်ငံကိုတိဆောက်ခဲ့တယ်လီကွန်ယူအများတိုင်းမရှိနိုင်တဲ့အတွက်ဒါကြောင့်ဒီနေ့အရေးကြီးတာတော့အဲ့တော့အဖွဲ့အစည်းတည်းကိုတိဆောက်တဲ့ခါမှာကို့ပြရုပ်ပေါ့ကိုဘလောက်ထိဆရာကရေရှည် long term perspective အရေးကြီးတာတော့ရေရှည်ကိုကြည့်ဖို့လိုအပ်တယ်ပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးခုဆရာတို့ပြောတဲ့အရေးကြီးတဲ့ကဏ္ဍမှာအတိကတော့ good way လို့ခေါ်တဲ့ခုနကပြောတဲ့ကိစ္စပေါ့နာမည်ကောင်းထိန်းခြင်းဆိုတဲ့နေရာအခုဆရာတို့ပြောနေတာဒီ good way လို့ခေါ်တဲ့ကိစ္စနာမည်ကောင်းထိန်းဖို့ branding ဖြစ်ဖို့အဲ့ဒီ good way မလာခင်မှာအဲ့စာအုပ်မှာအရေးကြီးတဲ့ဆရာတို့အရှိမစကလုံးနှလုံးရှိတယ်နံပါတ်1 good way အကောင်းဆုံးအလုပ်ကြိုးစားအဲ့ဒီဖွဲ့စည်းသည့်အကောင်းဆုံးလုပ်တဲ့ဖွဲ့စည်းဖြစ်ရအဲ့ဒီခေါင်းဆောင်သည့်အကောင်းဆုံးကြိုးစားတဲ့ခေါင်းဆောင်ဖြစ်ရနံပါတ်1 good work good work ပြီးမှ तू က good win တယ် तू အောင်မြင်ဖို့လိုတယ်ကြိုးတော်ကြိုးစားတဲ့ကြိုးစားမှုရဲ့နောက်မှာ good win အောင်မြင်မှ तू ကနောက်ဆုံးပါရတယ်လဲဆိုရင်ခုန good way နာမည်ကောင်းနဲ့ထိမ့်ထိမ့်ပြီးတော့တော့ဆိုတော့အဲ့တော့အဓိကတော့အားပေးစင်တာတော့အောင်မြင်မှုတွေတော့တဲ့ခရီးမှာအဓိကတော့
အခုဆရာကနာပြောတယ်အဖွဲ့အစည်းတရက်ကိုတိဆောက်တဲ့ကောင်မှာ brand နှမျိုးလုံးတိဆောက်ပါတော့ဆရာတို့ဒီမှာရှိတဲ့မန္တလေးမှာရှိတဲ့ဘာကြောင့်လဲဟိုမြို့ဖရာလုပ်ငန်းတွေဆရာတို့တတ်နိုင်မြောက်မန္တလေးမှာလည်းမိတ်ဆွေတွေများပါတယ်တတ်နိုင်မြောက်အရင်တော့ကလည်းဒါကျေးဇူးရှိတာမန္တလေးကနေဆရာတို့စအောင်မြင်ခဲ့တဲ့ဆိုတော့အဲ့တော့အားလုံးတော့ဆရာတို့အများကြီးကိုဒါတနင်္ဂနွေဆက်မှာ brand ကိစ္စကိုအများကြီးကိုအားပေးပါဘာကြောင့်လဲလို့ပြောရင်ခုနကမနေ့ကမေးတယ်လို့ပဲ product တခုဝယ်မယ်ဆိုရင်တော့ကို့မသိဘူးဆိုရင်ကို့ဆိုင်မသိရင်တခြားဆိုင်မှာဝယ်မှာပဲဆိုလို့ကျင်တာဒါကြောင့်ရေးကြည့်တာတော့ brand မှာလူသိအောင်လုပ်ကြအောင်တတ်နိုင်မြောက်အားပေးကျင်တာတော့ဒါစီးပွားရေးအမြင်အားပေးမယ်ဆိုရင်အိုဘတ်ဂျက်ကို allocation လုပ်ဖို့အရေးကြီးမှာဖြစ်ပါအထူးသဖြင့်လူငယ်တွေရောဟောတတ်နိုင်မြတ်အခုစရုပ်ဆိုလဲတတ်နိုင်မြတ်စဉ်းစားကိုယ့်ရဲ့ personality ကိုလဲတတ်နိုင်မြတ်မြင့်တင်ရဒီအတွက်လဲစရုပ်ကအရှိန်ပေးရမယ်တတ်နိုင်မြတ်ကို Facebook မှာတတ်နိုင်မြတ်စဉ်းစားရမယ်နောက်ကိုယ့်ရဲ့ impression ပေါ့အဲ့တော့ဒီ brand နဲ့ပတ်သက်ပြီးတော့စရုပ်ကစဉ်းစားရင်သူက brand ကိုစရုပ်ကမြင့်စေတဲ့အကြောင်းတရား၄ချက်ရှိတယ်အဲ့ဒါကို idea လို့ခေါ်တယ် IDE ရဲ့ I က interesting လူတွေစိတ်ဝင်စားမှုမရှိရင်ဘာမှလုပ်လို့မရဘူးလွှမ်းမလို့မရဘူးအဲ့ကနဆရာပြောတဲ့အခုတမအေးတောင်းကိစ္စဆိုဆရာပြောပါလားဒါသူ့ကျူပြီးတော့ခွန့်ပန်လာတော့ဆိုတော့ပြောလို့ရသူဆိုရင်တာမန်သူတွေတကယ် hot ဖြစ်တဲ့အချိန်မှာသူတည်ရိုးသသနဲ့တကယ်ကိုမြန်မာလုံးကြီးနဲ့ဆရာက simple way ဖြစ်အောင်စိတ်ဝင်ဆောင်သူလုပ်ဒါ interesting ကိစ္စလို့ခေါ်ဆရာ ID design ရှိရဆိုမိုက်ကယ်ဂျက်ဆင်ယနေ့ကဘာမှာ brand ဖြစ်တယ်ဆိုမိုက်ကယ်ဂျက်ဆင်ဘယ်သူနဲ့မှမတူ Brosy ဆရာကနေစမ်းသကြည့် Brosy ဆရာက power ရှိတယ် Brosy လူတိုင်းသိတယ် Brosy ဒီဘယ်သူနဲ့မှမတူတဲ့ design ကိုလုပ်တယ်ဒါကြောင့်ရေးကြည့်တာတော့ I interesting D design IDE E ကအရေးကြီးတယ်ဆိုတော့ brand ဖြစ်ရှင်ရင် brand အောင်မြင်တဲ့သူတွေနဲ့အမိပြုအောင် endorsement လုပ်တယ်လို့ခေါ်အမိပြုအောင်အောင်မြင်တဲ့သူတွေနဲ့တွဲပါအောင်မြင်တဲ့သူတွေနဲ့အလုပ်လုပ်ပါအောင်မြင်တဲ့အဖွဲ့အစည်းတွေနဲ့ corporate လုပ်ပါအဲ့ဒါဒီဆိုတော့ D ဟုတ်ပြီနော် endorsement လုပ်တယ်လို့ခေါ်တယ်နောက်ဆုံး IDE A ကတော့ဆိုတော့ခုနကပြောတဲ့ကိစ္စစ조사ဖို့ကိစ္စ action အကောင်းဆုံးလုပ်မှရမယ်ဆိုတော့အကောင်းဆုံးအောင်မြင်မှဆိုတော့အားလုံးက brand လွှမ်းမှုမှဖြစ်တယ်ဆိုတော့ဆိုတော့ဟိုအားလုံးတို့ဒီမှာရှိတဲ့အဖွဲ့အစည်းရဲ့မှာနံပါတ်1 leader တယောက်နေနဲ့ဆိုတော့မိမိကို brand နဲ့တည်ဆောက်ပါအဖွဲ့အစည်း brand ကိုလည်းမျှပြီးတော့တည်ဆောက်ရင်တော့မိမိတခါတည်းရန်မိမိကိုမသိအောင်အဖွဲ့စည်းရနေမှာတဆင်မိမိကိုပြန်သိနိုင်မှာဒါတိနဲ့အားလုံးကိုအပေးချင်ပါတယ်။နောက်အားလုံးအောင်မြင်ပါစေ။ကျေးဇူးတင်ပါတယ်။ Thank you. ဆရာပြောတော့ကတော့အရင်ဆုံးလုပ်ငန်းခွင်ကကောင်းမွန်တဲ့ action ရှိရမယ်ပေါ့။အဲ့ဒီ action ကနေမှာအလုပ်ကနာမည်ကောင်းနေရလာမယ်ပေါ့နော်။ပြီးနောက်ဆုံးကဆရာ idea ဆိုရဲအချက်လေးပေါ့။ဆရာဖူးအနေနဲ့ပေါ့နော်။ကို brand ကိုတိဆောက်တဲ့အခါမှာအခုနောက်ပိုင်းဆို social media အရင်အရေးကြီးလာရပေါ့။ဒီဆရာ3ယောက်လုံးအပါဝင်ပေါ့နော်။ဒီ4ယောက်ပေါ့။အကုန်လုံးကလည်း online training တွေရှိထားပြီးသားဆိုတော့အဲ့ဒီတော့က online အနေနဲ့ဆရာတို့ video တွေ talk တွေလုပ်တဲ့အချိန်တော့အခွင့်အလမ်းကိုဆရာမြင်လို့လုပ်ခဲ့ရတာဒါမှမဟုတ်ကြောင်းအတွက်ဒီ branding ကိုဒါကိုလုပ်လိုက်တယ်ဆိုရင်အထူးအထောက်အကူပြုမယ်လို့ထင်ပြီးဆရာဒီ online training talk တွေလုပ်ခဲ့လာပေါ့နော်အဲ့တော့အဲ့လိုလုပ်တဲ့အချင်းအားဖြင့်ဆရာအရင်တော့တိဆောက်ရှင်တဲ့ကြောင်းရဲ့ brand နဲ့ပို့ပြီးတော့ highlight ဖြစ်သွားလာပို့ပြီးအထောက်အကူပြုသွားလာဒါမှမဟုတ်ကွာဟချက်ဒီရောဘာတွေဖြစ်သွားနိုင်လဲပေါ့နော်အဲ့တော့ဆရာအနေနဲ့ဒီနေ့မှာ highlight လုပ်ပြီးဖြေရမှာဆရာရည်ရွယ်ထားတဲ့ကြောင်းကိုဆောက်လုပ်ခဲ့ရှိခဲ့ vision mission နဲ့ဆရာသွားနေရဲ့ပေးခြင်းနဲ့ personal branding တကယ်ကိုက်ညီလာပေါ့အဲ့တော့အဲ့လိုကိုက်ညီအောင်လဲဆရာအနေနဲ့ဘာတွေဆက်ပြီးတော့အခုလှုပ်ဆောင်နေလဲပေါ့ဆရာဟုတ်အဲကျေးဇူးတင်ပါတယ်နော်အဲ့တော့ခုနကဆရာစင်ပြောသားသလိုပဲကျွန်တော်တို့ဒီနှစ်ခုတည်ဆောက်ရတာပေါ့နော် personal brand ကိုလည်းတည်ဆောက်ရတယ်ပြီးတော့ပြီးရကိုယ့်ရဲ့ business brand ပေါ့ကိုယ့်ရဲ့ဒီဖွဲ့စည်းကိုလည်းတည်ဆောက်ရတဲ့အခါမှာဖူးကျော်စင်ဆိုတဲ့ကျွန်တော်ရဲ့ဒီ personal brand ကိုလည်းအကောင်းဆုံးတည်ဆောက်ရတယ်လို့ဒီ future wave ဆိုတဲ့ဒီတနန်းချောင်းကိုလည်းတည်ဆောက်ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီ mission ခံယူချက်တည်ရှိရပေါ့နော်ကိုဘာကြောင့်ဒီအလုပ်ကိုလုပ်มาလဲဆိုတော့ကျွန်တော်စာရေးမယ်ဟောပြောမှုလုပ်မယ် training သင်ကြားမှုတွေပြုလုပ်မယ်အဓိကရည်ရွယ်ချက်ဒီပါလဲဆိုတော့ကိုယ်တိုင်လည်းဖွံ့ဖြိုးတိုးတက်မှုတွေလိုချင်တယ်အောင်မြင်မှုတွေလိုချင်တဲ့အခါမှာကျွန်တော်နိုင်ငံအနေနဲ့လည်းလူငယ်တွေကတိုးတက်ချင်ကြတယ်အောင်မြင်မှုတွေလိုချင်တယ်အသိပညာတွေဖွံ့ဖြိုးတိုးတက်ချင်တယ်စိတ်ဓာတ်တွေကြားတဲ့အခါမှာလည်းအားပေးတဲ့အဖွဲ့အစည်းအားပေးတဲ့နေရာတွေအများကြီးပဲလိုအပ်တယ်ဒါကြောင့်ဒီရည်ရွယ်ချက်နဲ့ကိုယ်တိုင်စာရည်ရေးမယ်ဟောပြောမယ်အဲ့ဒီအချိန်မှာကျွန်တော်တယောက်တည်းရဲ့ကျွန်တော်တယောက်တည်းလောက်တာတယောက်တည်းပဲဖြစ်လိမ့်မယ်ဆိုတော့ဥဆောင်မှုတွေလောက်တဲ့အခါမှာအဖွဲ့အစည်းဆိုတာလိုလာပြီဒါကြောင့်ကျွန်တော် future wave ဆိုပြီးတော့အဖွဲ့အစည်းတစ်ခုတည်ထောင်နေပေါ့ဆိုတော့ future wave ဒီလဲကျွန်တော်နိုင်ငံမှာရှိနေတဲ့ဒီလူငယ်မောင်မယ်တွေအားလုံးကိုရည်ရွယ်ပါတယ်အနာဂတ်ရဲ့လှိုင်းများပေါ့ဆိုတော့အဲ့ဒီရည်ရွယ်ချက်လေးနဲ့ကျွန်တော်ဒီနာမည်လေးကိုပေးလိုက်တယ်ပေးပြီးတော့အဓိကလုပ်မှဒီပါလဲဆိုတော့လူငယ်ဖွံ့ဖြိုးတိုးတက်မှုအောင်မြင်မှုနဲ့စိတ်ဓာတ်ခွန်အားနောက်ပြီးတော့ခေါင်းဆောင်ကောင်းတွေထွက်ပေါ်လာရေးဆိုတဲ့ရည်ရွယ်ချက်နဲ့အဲဒီဟာလေးကိုစရတယ်ပေါ့စတဲ့အခါမှာပထမဦးဆုံးမှာဖူးကျော်စင်ဆိုတာဘယ်သူမှန်းလဲလူတွေကသိတာမဟုတ်ဘူး future wave ဆိုတာဘာလဲဆိုတာသိတာမဟုတ်ဘူးအဓိကဘာလဲဆိုတော့ကိုလှုပ်မယ်လို့ရည်ရွယ်ထားတဲ့အရာကိုကျွန်တော်ဒီဇိုင်းမမတ်လုပ်တယ်အဲ့လိုကိုလှုပ်နေတဲ့အရာဒီလဲအကျိုးရှိဖို့လိုအပ်တယ်ပြီးတော့လူတွေတကယ်သိမြင်လာဖို့လိုအပ်တယ်ဆိုတော့ကျွန်တော်စကားလုံးလေး၃ခုသဘောကျတာရှိတယ်အဲ့ဒါဘာလဲဆိုတော့တိတာထင်ရှားတယ်ဆိုတဲ့စကားလေးတိတာရဲ့ပါတာရဲ့ထင်ရှားတာအရင်ဆုံးကိုလှုပ်နေတဲ့ကောင်းကျိုးပြုမှုတွေအရေးသွေးတွေအတွေ့အကြုံတွေစွမ်းရည်တွေဒါတွေအကုန်လုံးကိုလူတွေသိအောင်ကျွန်တော်တို့ကဖော်ထုတ်ပြောဆိုရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ခက်ကဒါ digital marketing ခက်လည်းဖြစ်တဲ့
social media ခေတ်လည်းဖြစ်တဲ့အတွက်မိမိဘာလုပ်နေတယ်မိမိကဘသူဖြစ်တယ်လဲမိမိရဲ့အုံနောက်ထဲမှာဘာတွေရှိလဲမိမိရဲ့ယုံကြည်မှုစိတ်ထဲမှာဘယ်လိုယုံကြည်မှုတွေရှိတယ်ဆိုတာကိုကျွန်တော်တို့တွေကအကောင်းဆုံးထုတ်ဖော်ပြသလို့ရတဲ့ platform ကြီးတစ်ခုရှိနေပြီပေါ့ဆိုတော့အဲ့ဒီပုံမှာကျွန်တော်တို့ဒီအဓိကဘာတွေလုပ်နေတယ်လဲပေါ့မိမိရဲ့ action ပေါ့ကျွန်တော်ဘာတွေလုပ်နေတယ်လဲကျွန်တော်အဖွဲ့အစည်းကဘာတွေလုပ်နေတယ်လဲဆိုတာကိုလူတွေသိအောင်အရင်ဆုံးကျွန်တော်တို့ကလုပ်ပေးရပါတယ်ဆိုတော့လူတွေကကြာလာတဲ့အခါမှာကျွန်တော်တို့ကိုမြင်လာတယ်မြင်လာဆိုအော်သူတို့ဒါတွေလုပ်နေပါလားဒီလိုရွယ်ချက်တွေနဲ့ဆောင်ရွက်နေပါလားဒီလိုလုပ်တဲ့အတွက်လူတွေကဒီလိုအကျိုးကျေးဇူးတွေဖြစ်လာပါလားဆိုတော့တဖြည်းဖြည်းနဲ့တစားစားနဲ့သူတို့တွေကတည်လာတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ဒီ branding တွေကလူတည်လာတယ်ပေါ့ပြီးတော့ပါအောင်ကျွန်တော်တို့ကလုပ်ဖို့လိုတဲ့ branding ကိုတည်ဆောက်တဲ့အခါမှာဆိုတော့ product တွေမှာလည်းမိမိရဲ့ product မိမိရဲ့ service သူများထက်တောင်းဒါမှမဟုတ်သူများထက်ထူးခြားအောင်ဒါမှမဟုတ်သူများနဲ့မတူအောင်ဘာတွေဆောင်ရွက်မလဲဆိုတော့တိအောင်လုပ်မယ်တောင်းအောင်လုပ်မယ်တိအောင်လုပ်တယ်တောင်းအောင်လုပ်တယ်တိတာတွေများလာတယ်လူတွေတိတာတွေများလာတယ်သူများတွေထက်တာတဲ့ကောင်းကျိုးလေးတွေပိုများလာပြီဆိုတော့တဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ထင်ရှားတယ်ဆိုတဲ့အဆင်ကိုရောက်လာတယ်လူပိုတိလာတယ်နာမည်ပိုကြီးလာတယ် branding ပိုပြီးတော့ကောင်းလာတယ်ပေါ့ဆိုတော့အဲ့ဒီအတွက်အရေးကြီးဆုံးညီဘာလဲဆိုတော့ကျွန်တော်တို့ရဲ့လူမှလည်းလူရဲ့ action အရေးကြီးတယ်လို့အဖွဲ့စည်းကလည်းအဖွဲ့စည်းရဲ့ဆောင်ရွက်မှုတွေအရေးကြီးပါတယ်တယောက်ချင်းစီမှာကျွန်တော်တို့ကကောင်းအောင်လုပ်လို့ရတယ်ဒါပေမဲ့အဖွဲ့စည်းကိုဦးဆောင်တဲ့နေရာမှာကျွန်တော်တယောက်တည်းကောင်းတယ်ကျွန်တော်ကောင်းတယ်ဆိုပေမဲ့လည်းကျွန်တော်အဖွဲ့စည်းမှာရှိနေတဲ့သူတွေအကုန်လုံးလည်းကောင်းဖို့လိုသေးတယ်သူတို့ရဲ့ဝန်ဆောင်မှုတွေကောင်းဖို့လိုသေးတယ်သူတို့ရဲ့တင်ကြားမှုတွေကောင်းဖို့လိုသေးတယ်ဒါကြောင့်ဦးဆောင်မှုမှာလူတွေအကုန်လုံးကောင်းအောင်ကျွန်တော်တို့ဆောင်ရွက်ရတယ်ဆောင်ရွက်ပြီးတော့လူတိများအောင်ကျွန်တော်တို့အဓိကဆောင်ရွက်ရတယ်ပေါ့ဆိုတော့အဲ့ဒီမှာနောက်ပိုင်းမှာဆရာမမေးတဲ့ဒီonline training လေးတွေပေါ့ဒါလေးတွေလည်းဆောင်ရွက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်မှာနေတော်တော်များများကိုကျွန်တော်သွားတယ်အခုလက်ရှိတည်းဆိုလို့ရှိရင်လည်းကျွန်တော်မျိုးပေါင်း60 80ထိကိုရောက်ပြီးသွားပြီစာပြေဟောပြောပွဲတွေသင်တန်းတွေနောက်အခုလို workshop တွေသွားခဲ့ပြီးသွားပြီဆိုတော့အဲ့ဒီမှာသွားသမျှအရာတွေအကုန်လုံးကိုလည်းကျွန်တော်က Facebook ပေါ်တင်တယ်ဘယ်နေရာတွေမှာဘယ်လိုတွေပေးနေပြီဘယ်လိုလူတွေဘယ်လိုတွေတက်ကြလဲဘာတွေကိုပြောတယ်ဆိုတော့အထက်ထက်အချင်းချင်းပြနေတဲ့ခါမှာဒါလူတွေကဩ तू ဟာဘယ်လိုလူမျိုးပါလားဘာတွေလုပ်နေလဲဆိုတာကိုသူတို့စိတ်ထဲမှာတိလာပြီးတော့ကျွန်တော်တို့ဒီတစိ့ကတ်လိုက်တာပေါ့နော်ဒါသူဒီ motivation ပြောတဲ့သူစာရေးဆရာတယောက်ဖြစ်တယ်ဆိုတာကိုလူတွေကလက်ခံလာကြတယ်ပေါ့ဆိုတော့ပြီးတော့တော်တော်များများအဲ့လိုသင်တန်းတွေလုပ်တဲ့အခါမှာအများစုကတက်ချင်ကြတယ်နယ်တွေကလည်းတက်ချင်တယ်တောင်ကြီးကလည်းတက်ချင်တယ်မန္တလေးကတက်ချင်တယ်မြစ်ကြီးနားကလည်းတက်ချင်တယ်ဒါပေမဲ့ကျွန်တော်တို့ကရန်ကုန်မှာလို့ရန်ကုန်ကသူတွေပဲတက်နိုင်တယ်မန္တလေးမှာလို့မန္တလေးကသူတွေပဲတက်နိုင်တယ်တနိုင်ငံလုံးကလူတွေတက်နိုင်ဖို့တပြိုင်တည်းထဲမှာထိထိရောက်ရောက်ဖြစ်ဖို့ဆိုတာဘာလို့လဲဆိုကျွန်တော် online training တွေကိုသွားပြီးတော့တွေ့တယ်ပေါ့ဒါနဲ့ကျွန်တော်online ပေါ်မှာအရင်ဆုံး training မလုပ်ခင်ဗီဒီယိုလေးတွေအရင်ဆုံးတင်တယ်ပေါ့ဆိုတော့ဗီဒီယိုတွေတင်တဲ့အခါမှာဒီဗီဒီယိုတွေကိုသူတို့တွေကြည့်ကြတယ်သူတို့ဘဝအတွက်တန်ဖိုးရှိတဲ့စကားလုံးတွေနဲ့အတွေးအခေါ်တွေရတဲ့အခါမှာဒီဗီဒီယိုတွေဝိုင်းပြီးတော့ share ကြတယ် share တဲ့အခါမှာလူတွေကထောင်နဲ့တောင်းနဲ့တဖြည်းဖြည်းနဲ့ share တာတွေများလာတော့တဖြည်းဖြည်းနဲ့လူပိုတိတာလည်းပါတယ်အဲ့ဒီမှာကျွန်တော်ဒီ online training လေးကိုကျွန်တော်စပစ်တယ်ပေါ့လူတိုင်းကလက်ထဲမှာဖုန်းတစ်လုံးရှိတယ်ဖုန်းရှိတယ် internet ရှိတယ် Facebook ရှိတဲ့သူတိုင်းဒီ landing လုပ်လို့ရမယ်ဆိုတော့ဒီ UI ချက်နဲ့ကျွန်တော်ဒီonline training လေးကိုကျွန်တော်ပြုလုပ်တယ်ပေါ့เนาะလက်ရှိမှာတော့ဒီ leadership diary 365ဆိုပြီးတော့နေ့စဉ်ခေါင်းဆောင်မှုကိုသင်ပေးတဲ့သင်တန်း program လေးတစ်ခုရှိတယ်ပေါ့365ရက်ဇက်တိုက်ပေါ့အခုဆိုတော့ video ပုံပေါင်း256ခုဖြစ်လာပြီဆိုတော့ကျွန်တော်တို့ကတစ်ခုခုလုပ်မယ်လို့ရွယ်ထားပြီဆိုရင် design map အဲ့လာကိုမရက်မနာပဲနဲ့ပေါ့เนาะခိုင်မာတဲ့တန်တိတ်ထန်နဲ့အချိန်ချင်းအချိန်ချင်းလုပ်နေတဲ့အခါမှာလူတွေကလည်းဒါဘဲအချိန်ချင်းကြားတယ်အချိန်ချင်းမြင်လာတဲ့အခါမှာဒီလူကဒါပဲဆိုပြီးတော့ကျွန်တော်တို့ကိုဒါသတ်မှတ်လိုက်တာဖြစ်ပါတယ်ပြီးတော့ဆရာလင်းပြောခဲ့သလိုပဲကျွန်တော်တို့မှာကောင်းတဲ့အချက်တွေလည်းရှိသလိုမကောင်းတဲ့အချက်တွေလည်းရှိတယ်။ဒါပေမဲ့အဲ့မကောင်းတဲ့အချက်တွေကိုလူသိတာများလာရင်လည်းမကောင်းတဲ့ brand ကြီးဖြစ်သွားတယ်။ကောင်းတဲ့အချက်တွေကိုလူသိတာများလာရင်လည်းကောင်းတဲ့ brand ဖြစ်သွားတယ်။ဒါပေမဲ့လူတိုင်းမှာတော့ကောင်းတာရောမကောင်းတာရောရှိပါတယ်နော်။ခုနကဆရာလင်းပြောတာလေကျွန်တော်အရင်သဘောကျတယ်။အဲ့ဒါဘာလဲဆိုတော့ဘသူကောင်းဘသူရဲ့မကောင်းကြောင်းမှမပြောဘူး။ဒါပေမဲ့ဘသူကောင်းကြောင်းမှပြောတာလေ။အဲကိုကောင်းကြောင်းတော့ကိုပြောတယ်။အဲ့ဒါဆရာလင်းလုပ်တဲ့တာလေ personal branding မှာဆိုတော့ကိုဒီဘာတွေကောင်းတယ်ကိုဒီဘာတွေလုတ်တက်တယ်ကိုဘလို့အကျိုးတွေဆောင်ရွက်နေပါတယ်ဆိုတာကိုလူများသိအောင်ဆောင်ရွက်ရင်းဆောင်ရွက်ရင်းတဲ့သူ့ရဲ့ branding လေးရတာအကောင်းဆုံးလေးတိဆောက်ပြီးသားလေးဖြစ်သွားတယ်နော်ဆိုတော့အဲ့လိုမျိုးလေးကျွန်တော်တို့တွေဆောင်ရွက်နေပါတယ်ဒီလိုမျိုးလဲကျွန်တော်ရဲ့ဒီကမိတ်ဆွေတွေလည်းစဉ်းစားကြည့်ပါလူပတ်ဝန်းကျင်ကကိုကိုဘလို့မျိုးမြင်စေချင်လဲပေါ့လူကောင်းအနေနဲ့မြင်စေချင်တာလူဆိုးအနေနဲ့မြင်စေချင်တာတော်တဲ့သူအနေနဲ့မြင်စေချင်တာလားငပြင်းအနေနဲ့မြင်စေချင်တာလားလုပ်ငန်းရှင်အနေနဲ့မြင်စေချင်တာလားတော်တဲ့ manager အနေနဲ့မြင်စေချင်တာလားဆိုးတဲ့ manager အနေနဲ့မြင်စေချင်တာလားစသဖြင့်ပေါ့လူတွေကိုယ့်ကိုဘယ်လိုမျိုးမြင်စေချင်တယ်လဲသူတို့မြင်စေချင်တဲ့အတိုင်းမြင်လို့ရအောင်ကိုဘယ်လိုနေထိုင်မလဲဘယ်လိုတည်ဆောက်မလဲဆိုတာလည်းအများကြီးပဲအရေးကြီးပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာဘူးပြောပြသွားတာတော့အရင်ကကိုယ့်ကိုတည်အောင်လုပ်ရမယ်ပေါ့နော်တည်အောင်လုပ်ပြီးသွားတဲ့အခါမှာကိုယ်ကဘယ်အချက်တွေသူများထက်တာလွန်လဲတာလွန်နေတဲ့အချက်တွေလူတည်အောင်လုပ်ရမယ်ပြီးတဲ့အခါမှာကိုယ့်မှာရှိ unique ပေါ့
unique point ဆိုတာဘယ်အချက်ကသူများလည်းမတူဘဲထူးခြားနေတဲ့အချက်လေပေါ့အဲ့ဒါကိုလူတိအောင်အသုံးချပြီး consistency ကို design မမတ်လောက်ရမယ်ဥမာအမားတို့ကဒီနေ့အာဥမာစာတင်လိုက်တော့ကြတခုခုကိုပြောင်းလို့လဲတချင်းဆိုလိုက်သူအာဘာကို highlight လုပ်ချင်မှမသိရောစာတင်နေဆို motivation လား design မမတ်တနည်းဆိုတနည်းဆိုနေရတခုရတဲ့အထိပေါ့တချင်းဆိုရဲဆိုလဲအဲ့လိုပဲတပုတ်ဆိုပြီးတော့ရက်လိုက်တာမျိုးမဟုတ်ဘဲတချင်းကိုမအောင်မြင်မချင်းဆက်ဆိုနေမှာကိုဟာနေရတခုရလာပြီကိုအဆိုးရောဆိုတဲ့ကြားရုပ်ကိုမြင်လာမှာပေါ့နော်အဲ့တော့ဆရာတို့ပြောချင်တာလူတွေကိုဘလို့ brand နဲ့ကိုကပေးချင်တာလဲကိုပေးချင်တဲ့ brand ကိုကိုကိုယ်တိုင်တိဆောက်မှာရမယ်ပေါ့နော်အဲ့တော့အခုနောက်ဆုံးဒီမေးခွန်းကိုပေါ့ဆရာကိုမေးချင်တယ်ဆရာလင်းတိုင်းနေပေါ့နော်ဆရာကိုအရင်တုန်းကစပြီးတိကစားတော့ဆရာလင်းတိုင်းညမမမီပေါ့ညမမီဆိုတွဲပြီးတီးရဲပေါ့အဲ့တော့ဆရာ institute ဖွင့်ထားရပါလေဆိုတော့လဲဟိုမရင်းနေသေးဘူးပေါ့တီးလည်းမတီးသေးဘူးဒါပေမဲ့အဲ့မှာအဲ့တော့ဆရာစာအုပ်တွေစထုတ်ခါသားမှာဆရာလင်းတိုင်းညမမီလို့ဘလို့ရည်ရချင်းနဲ့တိဆောက်ခဲ့လေပေါ့တကယ်လို့ဆရာကြောင်းလုပ်တဲ့အခါမှာပဲဒီဟာလေးကို highlight လုပ်ပြီးညမလန်းဆိုဆရာတီထောင်ခဲ့ရပေါ့နော်အဲ့တော့ဆရာအနေနဲ့အခုတတိရက်တည်နေရဲ့တခြားမှာဆရာဘလို့အချက်တင်နေကို brand တွေကိုလူတွေမြင်အောင်ပေးလေလူတွေကွန်ဆက်တွေပေးလေပေါ့ဆရာဆိုစပီလောကရဲ့ဆိုင်းဆိုင်းလို့ပြောကြတယ်ပေါ့နော်အခုတည်းလေဆရာရက်တီနေရယ်ပေါ့နှစ်ပေါင်းများစွာလဲကြာနေပြီတော့အဲ့တော့ဆရာဒီ branding ဆရာဒီ branding ချက်တော့ဘလို့တိဆောက်ခဲ့လေပေါ့နော်ဆရာဒီဖြစ်ချင်တဲ့ဟာနဲ့အားလုံးလက်ခံထားတဲ့ brand နေပေါ့ဆရာဟုတ် Okay ဆရာမပြောတော့ဘူးကျေးဇူးတင်ပါကျွန်တော်တို့ဟို personal branding ကတော့ကျွန်တော်တို့ကစာရေးဆရာစာရေးဆရာဖြစ်တော့အဲကျွန်တော်ကလည်းနည်းနည်းအခက်ခဲတွေရှိတယ်။အဲကျွန်တော်ကနည်းနည်းကျွန်တော်အခက်ခဲပဲ share လုပ်တာကျွန်တော်လူချင်းမျိုးကို wish ပြောတာပေါ့။ကျွန်တော်ကြောင်းလုပ်တဲ့ခါကျတော့အဲစီးပွားရေးဖြစ်တယ်။အဲတော့ business management ကျွန်တော်တည်တယ်။ဒါပေမဲ့ကျွန်တော်ကစာရေးဆရာ business နဲ့ art နဲ့မတူဘူး။စာရေးဆရာတယောက် brand ကိုကျွန်တော်တည်ဆောက်တာနဲ့ business brand တည်ဆောက်တာမတူဘူး။ဘယ်လိုမတူလဲဆိုတော့ကျွန်တော်တခုပဲလူချင်းမျိုးအနုပညာလို့ပြောရင်အနုပညာမှာ business လို့ပြောရင်တော်တာမတော်တာရှိတယ်။နော်လူတွေကတော်တာမတော်တာနဲ့ဆုံးဖြတ်တယ်။ကောင်းတာမကောင်းတာနဲ့ကြည့်တယ်။A business ที่ตัวเอาลงเองเอาเหมือนกันก็เอาลงเองเอาเหมือนกันไอ้เราแพลนเนี่ยลงโลยาได้ 80% คอนโทรลโลยาอนุปัญญารู้ป่ะอย่างลูกเนี่ยตอดาไม่ตอดาเนี่ยជីดาหมูก้าวดาไม่ก้าวดาเนี่ยជីดาหมูจ่ายดาไม่จ่ายดาเนี่ยជីเออแต่คราวนี้จ่ายเฮ้บาบันนี่ชอบส่งเนี่ยไม่ติดบาโลเม้ไปดาเลยตัวจ่ายหลุดตัวไปอ่ะเลยโหเราคุณน่ะบอกว่าฮะดาเนี่ยอนุปัญญาก็คุณน่ะบอกว่าบลาไปแพลนลงโลเราไอ้ไอ้ไทม์ผิดขึ้นมาแล้วผิดอ่ะซ้ําสรอะไรใช่business မှာတော့ sense ဆိုတာ effort နဲ့တွားပြီးတော့အချိုးကြဆိုတော့ကျွန်တော်မှာစာရေးဆရာဆိုတဲ့ live ကခုနပြောသလိုကျွန်တော်တို့က business ကို plan နဲ့လည်းလုပ်လို့မရဘူးတနည်းစာအုပ်တုပ်ပြီးရမယ်မရဘူးကျွန်တော် feel မှာရေးတာပေါ့နော်ကျွန်တော်ခံစားမှာရေးရတာဒီဘက်ကျောင်းလိုဟာမျိုးကြတော့ plan နဲ့ကျွန်တော်တို့ကတွားရတာကျောင်းသားဘလောက်ဆိုတာတွားတဲ့အခါကျွန်တော်မှာတော်တော်အခက်ခဲရှိကျွန်တော်မှာတော်တော်အခက်ခဲရှိတယ်ဒါပေမဲ့အဲ့ဒီနှစ်ခုကို balance ပြအောင်လုပ်တဲ့ဟာကမှကျွန်တော်တို့မှာတစ်ခုခုခြေစုံပြစ်ပြီးသွားတဲ့သူထက်တော့ကို့မှာပေးဆက်မှုတွေရှိတယ်ပေးဆက်မှုတွေရှိတယ်ဆိုတော့စာရေးဆရာပဲဆက်လုပ်နေမယ်ဆိုရင်ဟိုဒီထက်ပိုပြီးဖြစ်နိုင်တယ်အเจ้าကိုပဲဦးစားပေးပြီးလို့မယ်ဆိုဒီထက်ပိုပြီးဖြစ်နိုင်တယ်ကျွန်တော်နှစ်ခုလုံးကိုလည်းအခုထိကျွန်တော်ကဟိုညီမနှစ်ယောက်လုံးကြိုက်နေတာပေါ့အဲ့လိုလိုဖြစ်ဆိုတော့နော်အမကြီးလည်းကြိုက်တယ်ညီမလေးလည်းမလွတ်နိုင်ဘူးအဲ့လိုလိုဖြစ်တော့နောက်ဆုံးကျွန်တော်တို့ခုနပြောသလိုအဲ့ဒီဟာကိုဘယ်လိုလုပ်ရမလဲဟာကျွန်တော်တို့မှာအခက်ခဲရှိတယ်။ဒါကျွန်တော်အခက်ခဲကိုပြောတာလူချင်းမျိုးကို sharing လုပ်။နောက်တစ်ခုကတော့ဘယ်လိုတိဆောက်လဲဆိုတော့ကျွန်တော်ရဲ့ policy တစ်ခုပဲ honesty is best policy ပဲ။အဲကျွန်တော် brand ကိုကျွန်တော်ရိုးသားသားပဲတိဆောက်ကျွန်တော်တိတ်ရလဲဟန်ဆောင်တတ်တာမဟုတ်ဘူး။ကျွန်တော်သူများတွေ communication တင်နေတော့ကျွန်တော် hot personality တဲ့မှာပါတယ်။လူမှာ personality နှစ်မျိုးရှိတယ်ကျွန်တော်တို့က hot နဲ့ cold နှစ်မျိုးပဲရှိတယ်။ hot လို့ပြောရင်စိတ်ကို emotion မှာတော်တော်မထိန်နိုင်ဘူး။ဒါပေမဲ့သူကစိတ်တော့တိတ်အတေးအမှတ်မရှိဘူး။ဥပမာ Donald Trump ဒီ hot strategy hotstrategy သူဒီကျွန်တော်တို့ထက် communication ကိုတက်တယ်။ဒါပေမဲ့ကျွန်တော်တို့ public communication ကမလုံးနဲ့ဆိုတာ၄သူလောက်တာနော်။မပြောနဲ့ဆိုတာ၄သူပြောတယ်။ hot personality ဥပမာဗျာအဲ့ဒီလူတွေကရန်ဖြစ်ပြီဆိုရင် main creation ရန်ဖြစ်ပြီဆိုဟဲ့ကောင်မနေဘာဖြစ်တာလဲဖုန်းဆက်ပြီးဆဲလိုက်ရမယ်။ဆူလိုက်အဲ့လိုမှသူကကျေနပ်သွားတယ်။ဆိုတော့ cool personality သူမကျေနပ်တာလုံးဝမပြောင်းပြုံးနေသူက။ဒါပေမဲ့အဲ့ဒီသူကောင်မနေတွေ့မယ်သူနဲ့ရန်ဖြစ်ထားတယ်။ဖုန်းတော့လုံးဝမဆက်ဘူးနော်သူက Facebook ကနေနော်တရားဓမ္မ site တွေကနေစောင်းရေးတဲ့ post တွေတင်တယ်တင်တယ်တင်တယ်ဟာကောင်းမငါ့ကိုရေးနေပြီကြည့်စမ်းဒါလည်းသူတွေ့ရင်တော့အပြောလေးတွေချိုးတာသူတို့ပြောဒါကျွန်တော်နှစ်ခုလုံးကသူ့အားသာကြာဥပမာ Hillary Clinton ဆို cold strategy ပေါ့နော်ကြာဆိုတော့ကျွန်တော် hot strategy ဆိုတော့ကျွန်တော်တို့တင်တာမှန်တယ်ကျွန်တော်မလုံးနိုင်ဘူးနော်အဲ့ဒါလေးပြောပြပါကျွန်တော်ဟောပြောပွဲတွေတက်တယ်လူချင်းမျိုးကျွန်တော်တို့ပြောတိုင်းလိုက်လို့ရင်ဘယ်တော့မှမအောင်မြင်ဘူးနော်ဘာဖြစ်လို့လဲကျွန်တော်ပြောပြတာ waves ပဲတည်တာဟင်းချက်တဲ့ကခြံနှီးပြုံနေတော့ဖတ်ရတာပဲသူပြောတဲ့အတိုင်းချက်တာမှမဟုတ်တဲ့ကိစ္စကိုဟုတ်တယ်မလားဦးဤပူဖတ်တယ်စားကြမယ်ကောင်းကောင်းကြည့်တယ်ငရုတ်သီးနှစွန်းထဲဆိုလို့ကိုကအဆက်ကြောင်မထဲဘူးလေနော်ကျွန်တော်တို့ကိုပေါ်ကိုဟင်းမွဲပဲကိုချက်ရင်ကိုဟင်းမွဲပဲဒီလိုဟောပြောပွဲတက်တယ်ဆိုတာဟင်းချက်နီးလာပြီးနားထောင်တာကျွန်တော်တို့ပြောတဲ့အတိုင်းလုံးလို့မရအောင်ကျွန်တော်တို့ပြောတဲ့အတိုင်းလုံးကျွန်တော်တို့နောက်ပဲရောက်မှာဒါပေမဲ့ waves တွေကျွန်တော်တို့ဆူတာဆိုတော့တချို့ကတွေကကျွန်တော်က theory ကသဘောပေါက်တယ်ဒါပေမဲ့ကိုသမားတွေအတွက် theory ကကျွန်တော် hot ဆိုတော့လုံးလို့မရအောင်အေးအေးဆေးဆေးနေမရဘူးလေကို hot တယ်အဲ့တော့အတင်းသွားလို့ရင်ကို့မှာ strategy ကမရဘူးကျွန်တော်တို့က fit မဖြစ်ဘူးခေါ်တာပေါ့ strategic fit မဖြစ်ဘူးကျွန်တော်တို့ခေါ်ဆိုတော့ဆရာမနည်းနည်းအားနာပါလေဘာဖြစ်လို့ဆိုတော့ manpower line တူတူကြီးဆက်
ကျွန်တော်တို့ဟိုဆရာမနောက်ဆုတ်သွားတာနှစ်ခါရှိလက်ကမ်းတော့တာကျွန်တော်တို့ fit strategic fit ဖြစ်ဖို့ကအလွန်အရေးကြီးပါတယ်အဲ့တော့ကျွန်တော်က hot strategy ဖြစ်တဲ့အတွက်ကျွန်တော်ကဟန်လဲဆောင်လို့မရအောင်ဟန်လဲဆောင်လို့မရတော့ခုနပြောသလိုကိုယ့်အားနဲ့ချက်ကို honesty ဖြစ်တယ်ဘယ်တော့မှကျွန်တော်တို့မလိမ်ဘူးခုနပြောသလိုမှန်တာလည်းလုံးမိလို့မမတာလည်းလုံးမိကောင်းလုံးမိလေပဲဒါပေမဲ့ရိုးသားတဲ့အတွက်နောင်တမရဘူးပေါ့နော်ဒီဟာကိုပြီးရင်ကို professional ကိုရေရှည်ရက်တည်နိုင်အောင်စူးစမ်းဖို့လိုတယ်ကျွန်တော်တို့ခံယူတာတော့ကျွန်တော်တို့ဆရာပြောတာပါကျွန်တော်တို့ဆရာပါပြောလဲဆိုတော့မင်းအားနေပဲတစ်ခုမှာ20ဇက်တိုက်အောင်မြင်အောင်စူးစမ်းတယ်20ဇက်တိုက်အောင်မြင်မှာမင်းတကယ်အောင်မြင်တာတဲ့20ဇက်တိုက်မှာအောင်မြင်သေးဘူးဆိုမင်းအောင်မြင်မသိ20ဇက်တိုက်ရောက်သွားပြီဆိုရင် critical point ကိုရောက်သွားပြီတဲ့အဲ့ဒီ critical point ကိုရောက်သွားတဲ့သူကပြန်တုံပြုံးမကြနိုင်တော့ဘူးဥပမာကျွန်တော်တို့ကိုဆိုင်ခန်းလိုင်းကသူနာမည်ကြောက်ဘူးဆိုတာမဖြစ်နိုင်တဲ့လောက်ဖြစ်သွားပြီမြန်မာပြည်မှာသောဘောမှာတော်ဆို तू ကဒီနေပဲမှာကျွန်တော်၄တန်းလောက်ထဲက तू ရှိတဲ့သဘောရှိဒါပေမဲ့ तू ကဘာဖြစ်လဲ तू long term တိဆောက်ထားတယ်ပေါ့နော်ကျွန်တော်ဒီလိုပဲကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်ဒီ critical point ကိုရောက်ထားတယ် critical point ဆိုတာအဲ့ဒါကိုပြောတာပေါ့နော်ဒါကြောင့်ကျွန်တော် dynamic sharing လုပ်ချင်တာလူငယ်တွေထိမ့်သိမ့်မယ်ဆိုရင်ကျွန်တော်နီလန်လေးပဲမြန်မာဝေးတာပါကျွန်တော်လုပ်တဲ့အတိုင်းလိုက်လုပ်ဖို့လို့မဆိုလို့ဘူးနော် honesty ကိုအားနည်းချက်ကိုကိုအားနည်းချက်အားသာချက်ကိုယူသားပါယူသားတဲ့အတွက်ကျွန်တော်တို့မှာအခက်အခဲတွေတော့တွေ့လိမ့်မယ်ယူသားတဲ့အတွက်ဒါပေမဲ့ယူသားတဲ့အတွက်ဘယ်တော့မှနောင်တမရဘူးယူသားတဲ့အတွက်အခက်အခဲတွေရောရှိတယ်ဝေဖန်မှုတွေလည်းခံကောင်းခံရတယ်ယူသားတဲ့အတွက်နောင်တမရဘူးနံပါတ်1အချက်ကတော့ကျွန်တော်တို့တွေဟာကိုကဘယ်ကိုသွားမှလဲဟို arts ကိုသွားမှလား ad မှာ branding တိဆောက်တာနဲ့ business မှာ branding တိဆောက်တာဟာမတူပါဘူးနောက်ဆုံးတစ်ချက်ကတော့ကိုက hot လား cool လားသိပါ hot personality or hot strategy နဲ့တော့ Hillary Clinton ကို Donald Trump က hot ဥပမာ Mahatma Gandhi ဆိုတာ cool strategy cool personality သူလှုပ်ချင်တဲ့အလုပ်ကတော်လန်ရေးလေတော်လန်ရေးဆိုတာလူချင်းမင်းတို့အေးအေးလားအပူလားအပူเนาะကျွန်တော်တို့သူအရှိမတော်လိုင်းရင်းသမားတွေအားလုံးကအပူကိုယူကိုသွေးတယ်ဒါပေမဲ့သူ brand ကိုတိဆောက်တဲ့ကမရတော့ငါလှုပ်ချင်တာအပူငါအေးအေးမလှုပ်တော့မဟုတ်လှုပ်မယ် entrepreneur ဟောစွန်ဦးတည်ထွင်တယ်ဆိုတော့ပစ္စည်းမှတည်ထွင်တာမဟုတ်ဘူးတော်လိုင်းရေးလဲစွန်ဦးတည်ထွင်လိုက်တယ်သူကသူအရှိကလူတွေအားလုံးကတော်လိုင်းပြီဆိုတနက်ကံပြီးတော်လိုင်းတယ်သူကကမ္ဘာပထမဦးဆုံးအဟိန္ဒဝါဒအနူနီးနဲ့တော်လိုင်းတယ်ဘာတနက်တလမှမရှိတဲ့သူ British Empire ရှုံးသွားတယ်ကျွန်တော်တို့ဆိုတော့ခုနပြောသလိုကျွန်တော်တို့တွေဟာကိုကိုကြီးကိုသွေးနဲ့ကြိုက်တဲ့ branding strategy ကိုလုပ်ပေးမယ်ဆိုရင်တော့ဒီကျွန်တော်ဘဝမှာကျွန်တော်တို့က live ကတော့အောင်မြင်တဲ့အခါလေးရှိမယ်ရှုံးနေတဲ့အခါလေးကျွန်တော်ခုနပြောသလိုပေါ့ကိုယ့်ထက်ခြေသားတဲ့နေသူတွေကန်ဂိုးတွေအသွင်းခံရမှာပေါ့တိုးတော်လည်းကျွန်တော်တို့ကခုနပြောသလိုရှုံးရင်တောင်မှကျွန်တော်တို့ကနောင်တမရှိပဲရှုံးတဲ့အတွက်ကျွန်တော်တို့ကညကျရင်အိပ်ပျော်မယ်ကျွန်တော်တို့ live ဒီမှန်မှန်ကန်ကန်ရိုးသားသားဖြတ်သန်းနိုင်မယ်ဆိုရင်တော့လူချင်းမင်းတို့ကထိုက်တဲ့ branding တစ်ခုကိုကျွန်တော်တည်ဆောက်နိုင်မယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာခဏရပနယ်လစ်ဆိုနည်းနည်းငိုက်လို့ရတယ်ကွာမော်ဒရေတာဆိုငိုက်လို့မရတယောက်ချင်းစီနားထားဆရာပြောသွားတဲ့အထင်မှာညီမကြီးနဲ့ညီမလေးပဲကြားလိုက်တာဆရာညီမကြီးနဲ့ညီမလေးအခုလို့ဘယ်ရရွေးရမှမသိလို့ခုဒီစင်ငယ်ဖြစ်နေတာဟုတ်လားဆရာအော်ဟုတ်တယ်ဟုတ်လားဆရာโอเคဆရာပြောသားတော့ပြန်ပြီးညီကုန်းချောရဆရာက honesty ပေါ့ယူသားမှုပေါ့ယူသားမှုဆိုတဲ့နေရာမှာလူတိုင်းမှာကိုယ့်ရဲ့ပင်ကိုဇေယျပင်ကိုပုံစံရှိတယ်အမားတို့ဥမာဆရာ၄ယောက်လုံးကတယောက်ပင်ကိုတပုံစံရှိတယ်ဒါပေမဲ့ကဲចောင်းတက်မယ်ပဲထားအောင်ဆရာဖူးចောင်းမှလည်းចောင်းသူចောင်းသားရှိတယ်ဆရာသင်းရှိမှလည်းရှိတယ်ဆရာလေးတန်းချိုးရှိမှလည်းရှိတယ်အမားတို့ចောင်းမှလည်းရှိတယ်အဲ့လိုပဲ तू ကဘာလဲဆိုတော့နေရာတစ်ခုမှာကိုယ့်ရဲ့ပင်ကိုကိုယ့်ရဲ့အာသာချက်ကိုအသုံးချဆိုရင်အမားနေရာတစ်ခုမှာမြင်နေရာရတယ်ဥမာဖြူဖြူထွေးမှလည်းပြိသက်ရှိရဲ့ဟလားဘာနာနာမှလည်းပြိသက်ရှိရဲ့အဆိုတော့အောင်ထက်မှလည်းပြိသက်ရှိရဲ့ဟလားအဲ့ဒါဘာလဲဆိုတော့လူတွေမှာသူ့အကြိုက်နဲ့သူရှိရဲ့ဥမာဒီထဲမှာအမားတို့လူတွေကိုခွဲခြားလိုက်မှာโอเคဟစ်ဟော့တချင်းကြိုက်တဲ့လူဘယ်နှယောက်ပါလဲအာရှိမယ်နော်ရော့တချင်းကြိုက်တဲ့လူဘယ်နှယောက်ပါလဲအဲ့လိုပဲလူတိုင်းမှာကသူ့ရဲ့ဇယိုက်သူ့ရဲ့ပုံစံဆိုရှိရဲ့လူတွေကပြီးရင်ကိုယ်နဲ့သွားတူတဲ့လူကိုသွားပြီးတော့ဟိုဟာအကြိုက်သွားပြီးတော့တူကြရယ်ပေါ့နော်အကြိုက်တူဆိုဘယ်လိုမျိုးလဲဥမာဒီဆရာကြီးထဲမှာအမားတို့ကဲဘယ်သူကတော့ဟစ်ဟော့ကြိုက်တယ်ကဲဟစ်ဟော့ကြိုက်တဲ့လူတချမ်းစူးကြမယ်ဆိုရင်ဆရာလေးတန်းညွန့်အောင်လိုက်ချင်မှလိုက်တော့မယ်ဆရာစင်ကဟစ်ဟော့ကြိုက်တယ်ဆိုဆရာစင်အဖွဲတွေကိုပါသွားမယ်အဲ့ဒါဘာလဲဆိုတော့အမားတို့လူတိုင်းမှာကိုယ့်ရဲ့ personal branding ဆိုရင်မှာကိုယ့်ရဲ့အာသာချက်ရှိရယ်အဲ့ဒီအာသာချက်ကိုအသုံးချနိုင်နေဆိုအမားလူတိုင်းမနေရတခုရရလို့ဆရာကြီးဆိုလိုချင်တာဖြစ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့လူတွေကဘာပေါ်မှာမီလီယံနဲ့တန်းချီရှိရယ်အဲ့ဒီလူတွေကတေးကြရယ်ကိုနဲ့တူတဲ့လူဆိုတာရှိကိုရှိရယ်အကျင့်တူဇေဟိုက်တူပေါ့အဲ့ဒါကိုနောက်မှာအလိုလိုကိုယ့်ရဲ့ personal ကိုသဘောကျရယ်လို့ကိုယ့်ရဲ့ fan ဆိုတာအမြင်ရှိနေမှာအဲ့ဒါဆရာလင်းတန်းညိုဒီမှာ conclusion ပေးချင်တာရိုးသားပါပေါ့ရိုးသားတဲ့လူတော်ကအမြင်နဲ့နေရတခုကြံနေပေါ့နော်အဲ့ဒါအမဒီနေရာမှာဆက်ပြီးတော့မေးချင်တာကခုနဆရာလင်းတန်းညိုလည်း highlight လုပ်သွားတယ် brand တစ်ခုကအနည်း20ကျော်သွားရင် critical point ကိုရပြီဆက်လက်အောင်မြင်မှုတေချာသွားတယ်ပေါ့အဲ့ဒါအမတို့က brand တစ်ခုရည်ရှည်ရက်တည်ဖို့ဥမာအမတို့ဆိုလည်းလုပ်ငန်းနေရှိရယ်ဆရာတို့ဆိုလည်းလုပ်ငန်းနေရှိနောက် personal brand နေရှိအဲ့ brand ရည်ရှည်ရက်တည်ဖို့ကဘယ်အချက်တွေကအရေးပါလဲပေါ့နော်ဒါကိုဆရာစီကိုမေးချင်ပါတယ်ဒါပေမဲ့မေးခွန်းနဲ့ပတ်သက်ပြီးဆရာစီဆုံးအောင်ပြောလိုက်မယ်ပေါ့နော်ဒီ brand ကိုအမတို့တိစောက်တဲ့အခါမှာအနည်း20ဆိုပေမဲ့တချို့တွေကအနည်း40ကျော်မှလုပ်ငန်းတွေကပြုတ်သွားကြရတယ်လေရှိရပေါ့နော်အဲ့နှစ်40ကျမှဒီလုပ်ငန်းကနာမည်ကျလာတာရှိရဲအဲ့ဒါမန္တလေးမှာမြို့ဖလားလုပ်ငန်းတွေအများကြီးရပေါ့နော်စနစ်တစ်ခုကိုမထိန်းနိုင်တဲ့အခါမှာအဲ့ဒီ brand တွေက
international branding ဝင်လာခေါ့မတွိုးနိုင်မယ်ကြာသွားရရှိပါအဲ့တော့ဆရာကိုမေးချင်တာကဒီ brand ကိုရရှိရည်တည်နိုင်အောင်ဘယ်လိုအချက်တွေကိုအမောက်ဆန်ထားရမလဲပါဆိုနယ်ပဲဖြစ်ဖြစ်လုပ်ငန်းပဲဖြစ်ဖြစ်ပေါ့ပြီးရင်အဲ့ဒီပြုတ်ကျသွားတဲ့လုပ်ငန်းတွေ brand ကျလာတဲ့လုပ်ငန်းတွေရောဘာကြောင့်ကျသွားလဲဆိုတော့တို့ရဲ့မှားယွင်းတဲ့ factor တွေပေါ့အဲ့ဒီကျသွားတဲ့ brand တွေကိုဘယ်လိုပြန်ပြီးတည်ဆောက်ရနိုင်မလဲပေါ့ဆရာဒါလေးကို highlight လုပ်ပြီးဖြေကျပေးပါအောင်ဆရာ very good ဆိုတော့ဒါလူတိုင်းနဲ့ကြုံရမှာပေါ့ဘာကြောင့်လဲဆိုတော့အောင်မြင်မှုဆိုတော့ခုနဆိုလိုပြောသလို sustainability ပေါ့နော်ရရှိထိမ့်ဖို့အရေးကြီးတယ်ဟိုဘာပဲဖြစ်ဖြစ်ထိမ့်ရမယ်ထိမ့်ရမယ်ဆိုတဲ့အခါမှာအဲ့တော့brand တွေအဓိကကြရတယ်အဓိကနံပါတ်1ဟိုကြရတော့ရင်ပြောမယ်နော်ဘာကြောင့်လဲဆိုတော့အရေးကြီးတာဆရာဝန်တွေဆေးပြတဲ့အခါမှာလူနာတွေအတွက်စဉ်းစားရင်ကောင်းတဲ့လူနာတွေအတွက်ဆေးပြဖို့လိုလားမသိမလိုအပ်ဘူးနော်အရေးကြီးတာဆိုတော့ဘာကြောင့်ကြာရှုံးတယ်လဲ case တွေကိုလေ့လာဖို့လိုအပ်တယ်ဆိုတော့အရေးကြီးတဲ့အခါမှာတော်တော်များများကြာရှုံးတဲ့အဓိကတစ်ခုတည်းပဲရှိတယ်အဲ့တော့ over promise and the deliver and the promise over deliver ဆိုတော့တချို့ကကြတော့ဘာကြောင့်ကြာရှုံးတယ်လဲဆိုရင်အဓိကတော့နှလုံးလေးပြန်ရှုံးမှာပေါ့နော်ဆိုတော့တီနှလုံးလို့ခေါ်တယ်။သူကအပြောနဲ့အလုတ်မငြင်ကြမှာပဲ။အပြောနဲ့အလုတ်မငြင်။ဆိုတော့ပြောတာကအရင် over promise ပေးထားလိုက်တယ်။ဒါပေမဲ့ task က under deliver ဖြစ်သွားရင်အဲ့ဒီ brand ကအခုချိန်မှာနာမည်ကြီးတဲ့ brand နဲ့ပြန်ကြမှာ။ဆိုတော့ဒါကြောင့် number 1အရေးကြီးတာတော့ဟို brand တွေမကြကြနဲ့ဆိုရင် personality ရတဲ့ထိန်းရမယ်။မိမိရဲ့အပြောနဲ့အလုတ်တွေ equality ကြဖို့လို့။ဒါကြောင့်ဘယ်ကြောင့်ဆန် brand အခုထိမကြအောင်။ဘာကြောင့်မကြလဲ။ဘိုးချုပ်ဒီပြောတဲ့အတိုင်းလုပ်တယ်ဘာသာစရလင်းတိုင်းညွန့်လို့လည်းပြောသွားတယ်အဓိကဘာလဲဆိုရင်အပြောနဲ့လို့ honest ဖြစ်ဖို့လိုတာပေါ့ဆိုတော့အဓိက brand တွေမကြာရှုံးဖို့အတွက်ဆိုရင်အဓိကခေါင်းဆောင်တွေရေးကြည့်တယ်ကိုပြောတဲ့အတိုင်းခုနပြောနေ short လုပ်ပေးလို့မရအဓိကတော့ပုတ်ကောင်းအောင်လုပ်ပေါ့နော်မနေ့ကလည်းဒါပုံမောင်းချုပ်ဆရာတော်ကြီးမိတ်ပါတယ်ဆရာတော်ကြီးကဘာမှားလဲလို့ပြောရင်တခုတည်းပဲအကောင်းဆုံးဖြစ်အောင်အများတိုင်းကြိုးစားအကောင်းဆုံးဖြစ်အောင်အများတိုင်းကြိုးစားဥပမာအဲ့လမ်းမှာ short တော့တွေးလိုက်မယ်ဒါပေမဲ့ဆက်သွားပါနောက်ထပ်အဝတ်ထုတ်ထပ်တွေးလိုက်ဒါပေမဲ့အဲ့မှာ short တော့ကြီးဆက်ထမ်းလို့မရအဲ့ဒီ short တော့ကိုထားပြီးတော့အဝတ်ထုတ်ကိုတဲရ။ Okay ဆက်သွားတဲ့အခါမှာအဝတ်ထုတ်ကြီးထမ်းသွားတယ်ထပ်တွေ့လိုက်မယ်ရွှေတို့။ဒါပေမဲ့အဝတ်ထုတ်ကြီးဆက်သွားပြီးတော့ထမ်းလို့မရ။နောက်ဆုံးမှာရွှေတို့ယူပြီးတော့ထမ်းသွားဖို့လိုအပ်တယ်။ဆိုတဲ့သဘောမှာအကောင်းဆုံးအကောင်းဆုံးနေလုပ်နေဖို့တော့လိုအပ်တယ်။ဘာလို့ဆိုကျန်ခဲ့တဲ့နှစ်ပေါင်း90တုန်းက brand တွေလုတ်တဲ့ပုံစံနဲ့အခုချိန်မှာမတူတော့။အခုအားလုံးမေးကြည့်လိုက်မယ်နော်။အခုချိန်မှာအောင်မြင်တဲ့ brand တွေအားလုံးစဉ်းစားကြည့်။ခုနကပြောတဲ့ဥပမာသူတေသနာပြုကြည့်ပါ။အောင်မြင်တဲ့ brand တွေတော်တော်များများအလီဘာဘာကိုဘယ်ကနေမြင်ရသလဲဆိုရင်ဆရာအပြင်ကမြင်ရသလားအခု online ကမြင်ရလား။ online ကမြင်ရလား။Facebook ကနချူထောင်တဲ့ Mark Zuckerberg online မှာဆရုပ်မြင်ရ။ဒါကြောင့်ဒီနေ့ brand ကိုတိဆောက်တဲ့ကာလမှာအရေးကြီးတာတော့ဒီ line တစ်ခုခေါ်တာပေါ့ line တစ်ခု online နဲ့ offline ဒီ line တစ်ခုလုံးပေါ်မှာဆက်ဆက်ဖြစ်ဖို့လိုအပ်တယ်။အဲ့တော့ online ဒီမှာတချို့ကအရင်အောင်မြင်တယ်။ဒါပေမဲ့တစ်ဖက်ကလည်း offline ကို management လုပ်ရ။ offline ဘိုင်းမှာကောင်းရ။တချို့ကျတော့ offline ဘိုင်းကလို့မျိုးဖလားလုပ်ငန်းတွေများမယ်။ offline ဘိုင်းလူအများကြီးသိတယ်အပြင်မှာလူအများကြီးသိတယ်ဒါပေမဲ့ online မှာလူမသိဘူး။ဆိုတော့ကျအဲ့တော့ရေးကြည့်တာတော့ကြာရှုံးတဲ့ခုနကပြောတဲ့ကိစ္စမှာတော့ဒါကြာရှုံးဖို့တတိထားမှာတော့ခုနကပြောတဲ့ကိစ္စဖြစ်တဲ့အပြောနဲ့အလုံးနဲ့ညင်အောင်မြင်မှာပဲအဓိကတော့ရေးရှိထိမ့်ဖို့အတွက်ဆိုရင်တော့ခင့်နဲ့လော်ညင်အောင်ဘောမကျော်ဆရာတော်ကြီးမိန်ချသလိုပဲအကောင်းဆုံးအကောင်းဆုံးရွေးချယ်ပြီးတော့ကြိုးစားတော့အခုဆရာတို့ဒီနေ့အကြံပေးတာဒီနေ့ခက်အတွက်သာညီကောင်းညီမ online နဲ့ offline ဒါပေမဲ့နောက်ခက်တယ်မှာဘာတွေပေါ်လာမလဲဒါတွေ leader ရဲ့ innovation လုပ်ဖို့လိုအပ်တယ်အဓိကတော့ sustainability လုပ်ဖို့အတွက်က branding မှာတခုတည်းပဲရှိတယ်အဲ့ဒါတော့ innovation ပဲစမ်းသစ်တီထွင်ရည်တီချင်းတပေါ်ပဲဆိုတော့အဲ့တော့ဒီ brand နဲ့ပတ်သက်ပြီးတော့အဓိကတော့ခုနကလုပ်ငန်းတွေအောင်မြင်ခြင်းပေါ့ဆရာတို့အကြံပေးချင်တာဟို brand ရဲ့ definition ဆိုတာရှိတယ် brand ဆိုတော့စကလုံးငါးလုံးရှိတယ် brand definition b ဆိုတာခုနကပြောတဲ့အရေးကြီးတာတော့ belief လူတွေယုံအောင်လုပ်ရ brand တစ်ခုကိုလူတွေယုံကြည်အောင်ယုံကြည်အောင်ရင်းထဲမှာစွန့်မြင်နေအောင်လုပ်ရ brand belief ဖြစ်ရပြီး br ဆိုတော့ remember အမြဲတမ်းအမြဲတမ်းမှတ်မိနေအောင်လုပ်မှာအထူးသဖြင့်အခုဆရာတို့ဒီမှာဆိုရင်ဒါ point နေကြလူတိုင်းမြင်အောင်လုပ်နေရဆိုလို့ကျင်တခါလဲမြင်ပြီးတော့အဲ့နောက်တစ်နှစ်ရက်ထားလို့မရ remember ဖြစ်အောင်မြန်တယ်လို့ b r နောက်တစ်ခုကတော့ a အဲ့လိုလုပ်ဖို့အတွက်ဆိုတော့ advertising လုပ်ကိုလုပ်ရကြော်ညာမှုမလုပ်လို့မရကြော်ညာမယ်ကြော်ညာမှာ advertising လုပ်မှာရ b r a နောက်တစ်ခုကတော့ and မိမိကခုနကပြောတဲ့ good way ကိုထိမ့်ရမယ် name ကိုထိမ့်ရငိမ်းကိုထိမ့်မှာရဆိုတော့အတိအကတော့ဆိုတော့ brand ကိုယုံမှကျန်တဲ့ product ကိုယူမှာဆိုတော့အတိအက name ဒီနောက်ဆုံးတော့ရေးကြည့်တယ်ခုနကဆိုလိုပြောတဲ့ design innovation တော့ခင်းနဲ့လွန်ညင်အောင်လူတွေကြိုက်တဲ့အရာကိုအမြဲတမ်းအမြဲတမ်းပြောင်းလုပ်မှာပဲဒါတို့ဆိုတော့ဟိုမကြချုံမဲနဲ့အမြဲတမ်းကိုတအောင်မြင်မှာဖြစ်တယ်လို့ဆိုတော့ဒီမှာရှိတဲ့အားလုံးပဲ personal နဲ့အတွက်လည်းဒါကိုစမ်းသပ်လို့ရအဲအဓိကတော့နှစ်ခုလုံးတိဆောက်ပါအရေးကြီးတာတော့ဘဝမှာလည်းအောင်မြင်ခြင်း brand ကိုတိဆောက်ဆိုလိုချင်တာအလုံးမှာလည်းအောင်မြင်ခြင်းတော့ brand အရေးကြီးတယ် brand မှာဆံမြန်တာတော့ brand မှာ power ရှိဆိုလိုချင်တာတချို့အရာတွေမှာ brand power ခြင်းအောင်မြင်မှာပဲเนาะဆိုတော့မနေ့ကမှရှိတဲ့လုပ်ငန်းရှင်တွေရောတူဦးချင်းစီရောဒုတိယရှင်စီပေါ့အကုန်လုံး brand power ကိုရနိုင်ပါစေဒါလေးနဲ့အပေးချင်ပါကျေးဇူးတင်ပါတယ် thank you ဆရာပြေတော့အရင်ကိုပြည်စုံပါတယ်။ဟောဒီမေးခွန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာဖူးကိုလည်းမေးချင်ပါဆရာအနေနဲ့ brand ရေရှိတိဆောက်တဲ့အခါမှာဘာကြီးအချက်တွေလိုအပ်လဲပြီးတော့ brand တွေရေရှိမရက်တည်နိုင်မင်းနဲ့ကြာရှုံးသွားတဲ့ brand တွေရောဘာကြောင့်လဲဆိုတော့ဆရာအနေနဲ့ highlight လုပ်ပေးပါဦးဆရာ
โอเคเราเสียสิ่งพิจารณาในเรื่องตัวเลือกพิจารณาตัวเอชเดียร์เลยนะเราอยู่จุดยังไม่รู้ไหนนะไม่มียังไม่รู้ไหนนะสัตว์เพียงดูดีและเขาไม่รู้ไหนนะอันที่สามนี่ไม่รู้ด่าด่าเรียลแบรนด์คู่จะชงจริงพิจารณาเลยแล้วพิจารณาว่าแบรนด์มาจันทร์ว่าตีสาวเดตีสาวพิจารณาเทงเทงท่าตีสาวเดนี่ยามาเลยเลยกูเอาเงินมุดคู่แบรนด์คู่เนมเมตลงยาลองตีสาวอะไรเลยมาเลยกูตีสาวอะไรมาเลยกูจ้ะเทงเทงยาเราเลยกูล่าสุดเลยเทงเทงยาเราเลยปุ๊กขึ้นละเนมเมตลงยาลาบีไอ้เนมเมอเปียมาจ้าดองเทงยาลาดีตัวขึ้นจ้ะจันทร์ว่าแต่อะไรไอ้ยังขึ้นเลยไอ้เมจ้าบูซุนไอ้ยังเลยอุ้มแบรนด์คู่จันทร์ว่างานเนี่ยแต่แกเอาไปเสียไปหรอกก้าวหน้าเรื่อยไปแล้วดูเรื่องก้าวหน้าเรื่อยยงจิมูเรื่อยก้าวเนี่ยพยองเนี่ยเลิกบอกคนหน้าแบบนี้ก็ดีตีเอาจนเราเลิกเด้แต่เมื่อตัดเช็คเลยมาตัวละเนี่ยไอ้บรันด์ขาเร็วยองเนี่ยทุกข์ใจตัวละเลยแต่รูปแบบวันจันทร์เมียนเนี่ยยาบ่เนาะพาลูเลสุรอก้าวเอาจนเราคุตยาคุตทองเลิกมาดูเรื่องตีมาพิวละละขันละแต่มาก้าวหน้าเลยตะคุเลิกไล่ไปสุรานเนี่ยไอ้เนี่ยนั่นเสียตีเศร้าท่าเลยบรันด์ยาเลยนายแท้เนี่ยเหยาเนี่ยเหยาเองแหละเหยาตัวไหนเนี่ยสรุปอะยังตริท่าอ่ะป่ะเนาะกูตีสอดท่าได้แบรนด์กูแต่แม้แต่กูไดมาဖြတ်ซี้มิอ่ะจ้าส่งตัวได้นี่มากูไดဖြတ်ซี้มิดาริแลရှိတယ်လို့กูไดအတွင်းပေါ့ပြင်ပတက်ရောက်မှုတွေကြောင့်ပျက်စီးသွားတာတွေလဲပြင်ပရဲ့တိုက်ခိုက်မှုတွေပြင်ပရဲ့တွန်းလဲမှုတွေကြောင့်ပျက်စီးသွားတာလဲရှိတယ်ဒါကြောင့်နံပါတ်1တီစောက်ရတယ်ပြီးတော့ထိမ့်သိမ်းထားရတယ်ထိမ့်သိမ်းတဲ့ပြင်ဘာလို့လဲဆိုတော့ကာလဲကာကွယ်ထားရတယ်ကာလဲကာကွယ်ထားရတယ်အဲ့တော့တီစောက်ပါထိမ့်သိမ်းပါကာကွယ်ပါနောက်တစ်ခုကပါတော့မြင့်တင်ရမယ်အခုလက်ရှိထက်ကိုပို့ပြီးတော့ brand ပို့ပို့မြင့်လာအောင်လို့မမြင့်နိုင်ကျွန်တော်တို့ကြံခဲ့မှာနှိမ့်ချလာမှာဖြစ်တယ်ဆိုတော့ဒီ trick ကလည်းအမြဲတမ်းပြောင်းနေတယ်ဤပညာတွေလည်းအမြဲတမ်းပြောင်းနေတယ်လူတွေရဲ့အကြိုက်တွေကလည်းအမြဲတမ်းပြောင်းနေတယ်အမြင်ကလည်းအမြဲတမ်းပြောင်းနေတယ်စိတ်တွေကလည်းအမြဲတမ်းပြောင်းနေတယ်ဆိုတော့အဲ့ဒီအပြောင်းလဲတွေပေါ်မှာကျွန်တော်တို့ကလိုက်ရောညီထွေစွာနေနိုင်မှပဲကျွန်တော်တို့ကရည်ရှိမှာယက်တည်နိုင်မယ်တသမတ်သေးကြီးပဲခေါင်းမာစွာနဲ့စုပ်ကင်ထားမယ်ဆိုလို့ရှိရင်တော့မရနိုင်ဘူးဒါလည်း brand တွေကြာရှုံးသွားခြင်းမှာပါတာပေါ့နောက်တစ်ခုကကြတော့ကျွန်တော်ခေါင်းဆောင်မှုအရေးကြီးတယ်ခေါင်းဆောင်မှုအရေးကြီးတယ်ကျွန်တော်လည်းအများအားပြောတာပဲ everything rises and falls on leadership တက်ချင်းကြချင်းအောင်မြင်ချင်းရှုံးနိုင်ချင်းအရာအားလုံးဒီခေါင်းဆောင်ဦးဆောင်နိုင်မှုပေါ်မှာအများကြီးမူတည်တယ်လို့ပြောတာဖြစ်ပါတပင်တပင်လိုမျိုးပေါ့အပင်တပင်ဘာကြောင့်ခိုင်မာစွာယက်တည်နေတယ်လဲအပင်တပင်ကအောက်မှာအရေးကြီးဆုံးဒီပါဆိုတော့သူ့ရဲ့ရေတောက်မြင့်ဖြစ်ပါတယ်ရေတောက်မြင့်မကောင်းရင်အပင်ကြီးကကောင်းမှာမဟုတ်ဘူးရေတောက်မြင့်ဆိုတာကျွန်တော်မမြင်ရတဲ့အပိုင်းဖြစ်တယ်အပင်ကြီးကတော့ကျွန်တော်မြင်ရတဲ့အပိုင်းဖြစ်တယ်။မမြင်ရတဲ့အပိုင်းမကောင်းရင်မြင်ရတဲ့အပိုင်းကြီးလည်းမကောင်းလာဘူး။လူတယောက်မှဆိုလို့ရှိရင်ကျွန်တော်တို့အတွင်းပေါ့။အတွင်းမှာကျွန်တော်စိတ်ဓာတ်မကောင်းမှုဆိုလို့ရှိရင်ပျက်စီးချောင်းကစတာပဲ။ဥပမာကျွန်တော်ဘလောက်ပဲကောင်းတာပဲတိဆောက်တိဆောက်ကျွန်တော်စိတ်ဓာတ်ကစပြီးမကောင်းတော့ဘူး။ကိုချင်းတရားတွေစပြီးတော့ပြက်လာပြီ။အရင်တော့ဆရာပူကျော်စင်ကောင်းတာတွေဘလောက်လှုပ်ခဲလှုပ်ခဲလှုပ်ခဲ2019ကနေစပြီးမဟုတ်တာတွေစပြီးလှုပ်ပြီဆိုတာနဲ့ကျွန်တော်ရဲ့ brand လှုပ်လာပြီ။ဟုတ်ပြီနော်။အဲ့တော့ကိုချင်းတရားလည်းအရေးကြီးတယ်ကိုချင်းတရားစီးပွားရေးမှာလည်းကိုချင်းတရားအရေးကြီးတာပဲကိုချင်းတရားကိုချင်းသိက္ခာစောင့်ထိန်မှုအဲ့ဒါတွေလိုအပ်တယ်ကိုချင်းတရားပြန့်ရင်အလုံးစုံပြတ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကကိုလုပ်ငန်းကြီးကိုဥပမာကျွန်တော်ကိုချင်းတရားပြတ်သွားရင်ဘာဖြစ်မလဲကျွန်တော်နာမည်စပြတ်မယ်နာမည်စပြတ်မယ်ကောင်းတဲ့သတင်းဟာပြန့်နှံ့တာအရန်နှေးတယ်မကောင်းတဲ့သတင်းဟာပြန့်နှံ့တာအရန်မြန်တာအရန်မြန်တာပြန့်နှံ့တာအရန်မြန်တာအဲ့ဒီမှာကျွန်တော်နှစ်ပေါင်းများစွာတည်ဆောက်ခဲ့တဲ့ brand ကစပြတ်သွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့နောက်မှရှိနေတဲ့ကျွန်တော် business brand ကလည်းသွားပြီးထိခိုက်တယ်ဒီလုပ်ငန်းရှင်ဒီခေါင်းဆောင်မကောင်းဘူးဆိုတာနဲ့ကျွန်တော်လုပ်ငန်းမှာသွားပြီးတော့ထိခိုက်တယ်ဟုတ်ပြီနော်အာဒီလူတင်တဲ့တင်နှန်းเจ้าမှာငါတို့ကဘာလို့တက်ရမလဲ तू ကိုယ်တိုင်ကိုယ်တော်မှကောင်းမှမကောင်းတာဆိုပြီးတော့စပြီးတော့လာတော့မှာဆိုတော့အဲ့တော့ထိမ့်သိမ်းရလားကာကွယ်ရလားဒီအများကြီးပဲအရေးကြီးတယ်ဒါကြောင့်အဓိကဒီ၄မျိုးဖြစ်ပါတယ်တည်ဆောက်ပါထိမ့်သိမ်းပါပြီးရင်ကာကွယ်ပါပြီးရင်မြင့်တင်ပါအဲ့ဒါဒီတကယ်ကိုအရေးကြီးဆုံးလိုအပ်တာဖြစ်ပါလေကိုယ့်ရဲ့ personal လည်းထိမ့်သိမ်းမှာတိဆောက်ပါကာကွယ်ပါမြင့်တင်ပါကိုယ့်ရဲ့လုပ်ငန်းကိုလည်းတိဆောက်ပါပြီးရင်ထိမ့်သိမ်းမှာကာကွယ်ပါမြင့်တင်ပါအဲ့လိုမျိုးရေရှည်အများတန်းလှုပ်သွားမှသာလေကျွန်တော်တို့ကရေရှည်ရက်တည်နိုင်မှာဖြစ်တယ်နောက်တတိထားမှာဒီတိဆောက်ရတာခက်တဲ့ပျက်စီးတာမြန်တယ်အဲ့ဒါလေးကိုတော့တိချာတတိထားစေခြင်းပါမျက်ချီမပြက်ကျွန်တော်တို့ကစောင့်ကြည့်နေရမယ်မိမိရဲ့ဟိုကိုလုပ်ငန်းကိုလည်းကိုယ့်ရဲ့သားသမီးတွေလိုပေါ့နော်ကိုသားသမီးတွေကိုမိဘကဟိုမျက်ခြေမပြတ်တခါတည်းဟိုခြေမွေးမိမလောင်လက်မွေးမိမလောင်ဂယုတဆိုင်နဲ့စောင့်ကြည့်တယ်လို့ပဲလုပ်ငန်းရှင်ဟာမိဘဖြစ်ပါတယ်သူ့လုပ်ငန်းဟာသူ့ရဲ့သားသမီးဖြစ်ပါတယ်တကယ်လို့ကျွန်တော်လုပ်ငန်းလေးက9နှစ်ရှိပြီဆိုပါစို့ကျွန်တော်တည်ထောင်ထားတဲ့ကျောင်းက9နှစ်ရှိပြီဆိုရင်ကျွန်တော်ကလေးကဘယ်နှစ်ပဲရှိသေးလဲအခုမှ9နှစ်ပဲရှိသေးတယ်သူငယ်တန်းကအခုမှစပြီးတော့တက်မှာ
ဆိုတော့အရင်အသက်မကြီးသေးဘူးခုနပြော20ရောက်ပြီဆိုတော့မှ तू ဟာတကယ်ကိုမိဘလက်ကနေเนาะဟိုနည်းနည်းလေးစိတ်ချလက်ချလွတ်လွတ်ရတဲ့လူပြိုလူလွတ်ဘဝကို20ကြာမှ तू ဟာရောက်မှာကလေးတယောက်လိုမျိုးပဲဒါကြောင့်ကျွန်တော်တို့ကမိမိရဲ့ကလေးအန္တရာယ်မကြရောက်အောင်လမ်းမမရောက်အောင်ဟုတ်ပြီအပေါင်းအသင်းမမားအောင်တော်အောင်လူလိမ္မာဖြစ်အောင်လူတော်ဖြစ်အောင်လူကောင်းဖြစ်အောင်မိဘတွင်တင်ပြုစုဆုံးမစောင့်ရှောက်ရတယ်လို့ပဲကိုယ့်လုပ်ငန်းနဲ့ကိုယ့်ရဲ့ personal brand ကိုလည်းအဲ့ဒီလိုပဲကျွန်တော်တို့ကတွားရမှာဖြစ်ပါတယ်ဒါကလုံးလေးနှစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုပြုပြင်ပြောင်းလဲတာဖွံ့ဖြိုးတိုးတက်ခြင်းအခြေခံဒီပြုပြင်ပြောင်းလဲခြင်းဖြစ်တယ်ပြုပြင်ပြောင်းလဲတဲ့နေရာမှာလဲဒါကလုံးနှစ်ခုရှိပါတယ်ပြုပြင်မှပြောင်းလဲတာဖြစ်ပါတယ်မပြုပြင်မပြောင်းလဲပါဘူးဒါကြောင့်ကျွန်တော်တို့ကပြောင်းလဲခြင်းနဲ့ change ကိုလိုချင်တယ်ဆိုဘာလုပ်ရမှာလဲပြုပြင်ရမှာဖြစ်ပါတယ်ပြုပြင်နေဆိုတာဘာလုပ်တာလဲကောင်းအောင်လုပ်တာဖြစ်ပါတယ်ရေခဲတက်တာပြုပြင်နေအဲယားကွန်ပြုပြင်နေလမ်းပြုပြင်နေတံတားပြုပြင်နေကြောင်းကိုပြုပြင်နေဆိုတာပြုပြင်နေဆိုတာကောင်းသက်ထက်ကောင်းအောင်လုပ်ခြင်းဖြစ်ပါတယ်ဒါကြောင့်မိမိဒီနေ့စဉ်နဲ့အမြကောင်းသက်ထက်ကောင်းအောင်လုပ်နေရမှာကျွန်တော်တို့ငငယ်တော့လည်းကြောင်းမှရွတ်ခဲ့ရပါတယ်မိမိကိုကိုကောင်းအောင်စူးစမ်းမိမိအတန်းကိုကောင်းအောင်စူးစမ်းမိမိကြောင်းကိုကောင်းအောင်စူးစမ်းမိမိတိုင်းပြည်အတွက်ကောင်းအောင်စူးစမ်းဒါလည်းဘာလဲဆို branding ကိုတိဆောက်သွားတာကိုကိုကိုကောင်းအောင်စူးစမ်းမှာကိုယ့်ပတ်ဝန်းကျင်ကောင်းမယ်ကိုမိသားစုကောင်းမယ်ဒါမှကိုရက်ွက်ကောင်းမယ်ကိုနိုင်ငံကြီးကောင်းမှာဖြစ်ပါတယ်အဲ့တော့ကောင်းအောင်စူးစမ်းရင်းနဲ့သွားရတာဖြစ်ပါတယ်ရေရှည်ထိမ့်သိမ့်ဖို့ဆိုတာလည်းမိမိကိုမိမိမနေ့ကကိုနဲ့ဒီနေ့ကိုပြိုင်နေဖို့လည်းလိုအပ်ပါတယ်ကိုယ်သာလင်ကိုပြိုင်ဘက်ဆိုတဲ့စကားလေးလည်းရှိတာပေါ့နော်အဲ့တော့မနေ့ကကျွန်တော်တို့ကကောင်းတာတွေလုပ်ခင်ဒီနေ့မနေ့ကကောင်းတာတွေလုပ်ခဲ့တဲ့ကိုထက်ပို့ပြီးတော့ကောင်းအောင်ကျွန်တော်တို့ကလုပ်အောင်ပါဖြစ်ပါတယ်เนาะအဲ့လိုနီးနဲ့မိမိကိုမိမိရှင်ပြိုင်မှာတီဆောက်ပါထိမ့်သိမ့်မှာကာကွယ်ပါမြင့်တင်ပါအဲ့ဒီနီးနဲ့ကျွန်တော်တို့ရဲ့ brand လေးကိုထိမ့်သိမ့်ထားလို့ရပါတယ်လို့ကျွန်တော်အနေနဲ့မျှဝေပေးလိုပါတယ်เนาะကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဘူးဒီမိကိုနဲ့ပတ်သက်ပြီးတော့ဆရာလင်းတိုင်းညွန့်အနေနဲ့ကကိုယ့်ရဲ့ brand ရရှိရက်တည်အောင်ဘယ်လိုလုပ်ရမလဲပေါ့ကြာရှုံးသွားတာတွေကဘာကြောင့်လဲဆိုတော့ဆရာအတွေ့အကြုံနဲ့မျှဝေပေးပါအောင်ဆရာကျွန်တော်ကခုနဆရာကြီးပြောတာတော်တော်ပြည့်စုံပြီဆရာမရောဆရာဖူးရောဆရာဟိုဇင်းတို့ကပြောသွားတာတော်တော်ပြည့်စုံတယ်ကျွန်တော်တစ်ချက်ပါပဲကျွန်တော်တို့က business is running branding is marathon ဒါလေးတော့ကျွန်တော်သိကြမှာ business က run လုပ်နေတယ်ကျွန်တော်တို့ brand က marathon ပြေးရတာအဲ့တော့တခါကျတချို့လူတွေက business တွေ brand ကိုစည်းပလိုက်တာလေကျွန်တော်တွေ့ရတယ် business က running ဖြစ်တဲ့အတွက်ရှုံရင်ရှုံမယ် brand က marathon ဖြစ်တယ်အဲ့တော့ business ရှုံလို့ brand ပြတ်တယ်ဆိုတာမရှိဘူးကျွန်တော်တို့က business ရှုံလို့တချို့က business ရှုံလို့ brand ကပုံများလာတာတောင်ရှိသေးတယ် brand ကိုပိုတီဆောက်နေရှုံတဲ့အချိန်မှာတာဝန်ယူလို့တော့a business မြင်ရင်တော့ brand တချို့က brand ကကြပြီ business တွေမြင်နေတယ်เนาะကျွန်တော်တို့စီးပွားရေးကြတယ်လို့ပြောတယ်ငါတို့ကစီးပွားရေးမကြအောင်မှန်တယ် तू စီးပွားရေးတက်ဒါပေမဲ့ तू brand နေစည်းနေတာ तू မသိဘူးဟော marathon ဆိုတော့ချက်ချင်းတော့မသိဘူး marathon ဆိုတော့ချက်ချင်းမသိဘူးသို့သော်ရေးရှိမှာကို brand ကိုစည်းပြီးတော့ business ကိုမရှာဘူးပေါ့ကျွန်တော် point လေးတစ်ခုပဲ business of running branding is marathon ဖြစ်တယ်ဒါကြောင့် running လုပ်တဲ့အခါမှာကျွန်တော်လဲကြတာကိစ္စမရှိဘူးပြန်ထလို့ရတယ် marathon ကရှုံးသွားရင်ကျွန်တော်တို့ brand ပြတ်သွားရင်ဘာမှဆက်လုပ်လို့မရတော့ဘူးဒါလေးကိုတစ်ချက်ပေါ့အဲ့တော့ brand ကိုတည်ဆောက်တာတော့ကျွန်တော်တို့မှာဟိုးငွေကလေးနှစ်ပေါင်း2500ကျော်တည်းကကျွန်တော်တို့ဘယ်တော့မှ brand မကြအောင်တည်ဆောက်မယ့်နေကိုပေးထားတဲ့ဆရာရှိတယ်ကျွန်တော်တို့အားလုံးအရင်းအနှီးဆုံးဖြစ်တယ်သူက England ကလည်းမဟုတ်ဘူး Oxford ကလည်းမဟုတ်ဘူး American လည်းမဟုတ်ဘူးသူကဘယ်သူလဲဆိုတော့ကျွန်တော်တို့ရဲ့မြတ်စွာဘုရားရှင်ကိုရမြကြီးဖြစ်တယ်။ဥစားပြန်ကိုရမြကြီးကလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဒီနေ့ motivation speaker ဆီဒီနေ့လူတွေထဲသဘင်ကျူတာညံနဲ့သူပြောခဲ့တဲ့လူတွေမှာ brand ကိုတည်ဆောက်ဖို့အတွက် pathway 3ခုပဲသူပြောခဲ့တယ်။သီလရယ်၊သမာဓိရယ်၊ပညာရယ်ကျွန်တော်တို့ဆိုတော့သီလကတော့ကျွန်တော်တို့ကပြောတဲ့ ethics ပေါ့။မြတ်စွာဘုရားရှင်ကိုရမြကြီးကသူက ethics ကိုရှေ့မှာထင်တယ်။ဒါဆိုဆရာတော်ဘုရားကြီးတွေလည်းကျွန်တော်တို့မှာအများကြီးပဲစိတ်ကောင်းရှိဖို့ပထမအားလုံးကကျန်တာတွေက second step တွေပဲ။ခုနဆရာတို့ပြောသွားတယ်မှာလည်းဒါတွေအားလုံးပါပါတယ်။ဒါကြောင့်သီလကတော့ခုနပြောတဲ့professional ethics for professional ethical sound thing လို့ ethic ကိုမဆောင်ထင်းရင်တော့အဲ့ဒါပြဿနာကြီး ethic ကိုစောင့်ထင်းတဲ့သူကတခါလေ business က fail ဖြစ်နိုင်တယ် brand ကတော့ fail မဖြစ်ဘူးเนาะကျွန်တော်တို့အဲ့ဒါလေးနည်းနည်းမတူဘူးเนาะကျွန်တော်တို့တခါတော့ဟဲ့ဟဲ့3မိနစ်တော့ပြောဒါလေးတော့မြန်မြန်ပြောလိုက်ပါကျွန်တော်အဲ့ဒီပို့ကမသိဘူးတော့ကျွန်တော်စာပေဟောပြောပြောရင်ကျွန်တော်မြန်မာပြည်မှာလူကြီးဖြစ်ဖို့စာတာပါလားမသိဘူးကျွန်တော်တက်ပြီးတောင်ပြန်မစင်းဘူးကျွန်တော်ဘယ်အချိန်မှာဆင်းနေဆိုဆွဲချမှာဆင်းတယ်ပြုတ်ကြမှာဆင်းတယ်အဲ့တော့တခါတော့ကျေးဇူးတင်ပါတယ်တခါတော့နိုင်ငံတကာနိုင်ငံမှာအဲရွာလေးတူရပေါ့ဒီနေဆက်ရွာလေးတူရမှာစစ်တွင်ချန်ပီယံတယောက်ရှိတယ်သူကထိုးရိုင်းနိုင်စစ်တွင်ချန်ပီယံဆိုပြီးစိုက်မုတ်တက်ထားတယ်သူ့ကိုနိုင်တဲ့သူတယောက်မှမရှိသူရွာလေးမှာပေါ့ဒီနေ့ကျတော့နေပြည်တော်စစ်သူကြီးကငင်းနေလားလာတယ်ဆိုတော့တက်ကြီးနေလားတယ်သူကနေဆက်မှာစစ်ပွဲဖြစ်တော့တိုက်ဖို့လာတဲ့အခါမှာစစ်သူကြီးအဲစိုက်မုတ်ကိုတူတော့ဒေါသထွက်သွားတယ်ဘာဖြစ်လို့လဲဆိုတော့သူကနေပြည်တော်မှာစစ်တွင်အတော်ဆုံးဒီလူကလာပြီးဝလုံးကောင်းနဲ့လာတာနေတယ်မင်းဘလောက်ကတော်လို့လဲလာစမ်းဘာလို့ဆိုတော့နေပြည်တော်မှာဘယင်ကိုတော့နိုင်တာဒါပေမဲ့ဘယင်ကိုတော့အနိုင်ထိုးလို့ရမလားမရဘူးအဘနဲ့ golf ရရင်သွားနိုင်လို့မရဘူးဟောအဘဆိုတော့ကျွန်တော်ရွာအဘတယ်နော်အဲ့ဒါပြောတာအဘတွေကျွန်တော်ရွာအဘတွေအနိုင်ကျေးဇူးတင်ပါအဲ့တော့ကျွန်တော်တို့ကပြောသလိုဘယင်တော့အနိုင်ထိုးလို့မရဒါပေမဲ့ဒီဖိုးကြီးကဘလောက်တော်လို့လဲငါနဲ့ထိုးမယ်လာမင်းနဲ့ငါနဲ့ထိုးမယ်အခွင့်20လောက်တင်ပါဖိုးကြီးရှုံသွားတယ်မင်းကွာဒီလောက်လေးနဲ့မင်းဟောမင်းဒီလောက်လေးနဲ့မင်းဝလုံးကောင်းနဲ့လာမတန်းဆက်မှုဖြုတ်ဆန်းဆိုဖိုးကြီးကတိတ်တော့မျက်နှာမကောင်းဖြုတ်ပြလိုက်
Alon dapat lau le tu tuar le sitai do tu sitai mi pian lah. Pian le lau apa iya yau teka sah. Asal tu neza yau asal tu yau cipu mana biro tuan mau. Hehe, sitai sitai lah bilah, sitai lah bi. Dapat lau tak cuci ya. Memang mana tu la, tu me, tu. Saya kata sengaja dia masih tu ishong tuar. Ha, jangan tu lah cipu. Nada kata tu tuwe ishong, nada kata tu tuwe ishong. Sitai ilang tuar. Ha, apa iya kena biar lau le. Dapat tu makan, betul sini tuat tengai dah. Lagi tu tuat lah. Apa iya biro? Hea, ngah inu le delay ibe, ku le delay ibe. Ha, rasa apa ni aku balu ishong le. Tapi tetap ishong birali. Ha, balu tapi tetap ishong birali. Conditions, condition, achieve ni jauh ishong birah. So conditions, professional is a condition jia. Mereka ini orang garun dengan gosapi ubi setai pun doa mah. Mereka setai jauh doa. Jangan engkau si show me jump ya. Mereka motivate lo bila ngamat awen sih. Ajar tapi tetap ishong birah. Kesu tebal. Tapi tetap ishong birah le. Aku jadi orang seni ni dia lah. Ia ramai ni biro yang insurai la dila jadi ramai. Ia Kojang kodi mana? Kojang kodi bodoh. Nenek lirah jauh mana kemendi yang biasa. Tapi cerita bodoh. Apa jiha brand ini situ itu bumi amal. Jadi na brand oh brand itu disaud professional itu disaud itu. Amianan ayam lulu miao. Expert dan professional era kuarabe. Expert sura cangin tu esih dire. Professional sura expert sura amianan tu ayam lulu ni. Cewen ni menyi ni ayam lulu de. Professional sura cewen ni menyi ni ayam sura cewen ni ni. Show beri, so, jangan orang guna biar tidak zaman zaman biasa ni, rapi. Tama hari atau alam biar siaru siaru malu leguna biar tu right concentration. Tetapi betul lewa me, repeat lewa me, dan siaru leguna highlight lewa tuar lewa, no. Tetapi saya siaru jenis itu saya like terus oleh mena lewa, so ino belum mampu siapu, no. Jangan orang, so orang guna biar tu tetapi betul lewa lewa, erat jangan orang yosin melayu dah, wadah tiga jangan. Lagi ada, no. Nasib tu kalau jangan orang pionya atau biar mana orang skill boleh, kalau dia alam ni betul deh, jangan mesti bah. Ah, cing ni alam ni ni apa deh deh. Jangan di nace bah. Pertama nace kalau business is running, branding is maraton apa deh. Jadi ada cakap kalau jangan rumah, sesi way mesti jangan rumah. Biasa biasa jangan korang macam korang daya yang jangan ada brand building three way sih. Golden rules tu mesti deh. Tila ye, temari ye, pionya ye strong sih ni tu. Lujur ni brand tu betul cuci cuci berong, mesti asyik aku. Dan jangan rumah amakkan tu yang deh. Aku lo, jangan rumah siaru siaru maru ni suni guna alam ni. Jadi mana suni guna alam ni? Cuba jizu temari kena. Jadi ni ada temari kena. Kau jangan rumah. Amei pih kena ali. Tunggu sahaja biro ma. Mimi ane mabi. Cepat yang ni nyawa apa? Jangan rumah tunggu be. Bawa siam ni biro ma. Amei pih. Lakukan pih jadi biro ma. Cepat balik kena. Okay, amei pih ma. Pawai jenis tu aro lele tangbi ba. Cuma rumah mai lapi ba mesin. Siaru wa branding lewa mai lupi alu. Jadi awalnya, let tahun ni tu mesti gini mana, ni brand ni ni lebih aja, no? Mana lima, anu tu mih MC lewat esok ini, no? Imedan semasa lapa biro ma, MC tensa bontor le, masa oyun le, akang awal le, ingli lu soyun le, ihar le, masa oyun sa tuaja wakamnya. Anu dah MC ma lojun esok ini, no? Kehun ni yo, step hari ni yo, promotion buat lima o. Game ni yo, tu tepian, soal kerja baby rumah, MC sahaja begini dek, cuma dua hari awal lu, biar biar aja kerja, kau awalnya cuma dua hari kerja. Ramai yo, cacing, ladu, tong cha, no. Okay, ayo, ni gua mama idea, lekali tangwi wala kerja, jangan lu cingat baby ni nela wabi. Okay, mengelak wabi, jangan lu awal siwe engineer dia awal. จโนคู่ใช่ไหมจโนวันนั้นที่เอาเนี่ยเราเล่าได้บ้างเนาะจโนวันนั้นเราเล่าได้ค่ะมาคู่สุดเลยใช่ไหมต้องเนี่ยเจาะเจาะบ้างเนาะด้วยเจาะสิบวิวไอ้มาจโนล่าจ้าพระธรรมอุดมตัดเต็งเจาะบ้างเนาะนับไปนับเต็งเว้ยต้องเต็งเว้ยคุณนับไปจโนในงานเจ้ากลุ่มนี่มาเล่าด้วยชาวเต็งเอาอย่างบ้างเนาะแต่เมื่อจโนกูจโนเข้มแข็งแล้วจโนเลสิเชนีมาสุดเลยใช่ไหมที่ถ้าน่าซาแล้วบ้างเนาะล่าจ้าที่จโนเนี่ยในดงล่าจ้าพี่เด็กสุดวิวอะไรม
အခြေအနေမျိုးမှာအဲလုပ်ငန်းရှင်တွေဘက်ကနေပြီးတော့ဝန်ထမ်းကိုကြည့်မယ်ဆိုလို့ရှိရင်ဘလို့ဝန်ထမ်းမျိုးကိုအဲဒီလိုမျိုးလာတာအဲ့လိုမျိုးပေါ့နော်ဟိုပို့ပြီးတော့ပေးလဲထိုက်ထိုက်တန်တန်ပေးလဲပေါ့နော်အဲနောက်ထပ်တစ်ခုကကြတော့ကျွန်တော်ကအဲကိုပိုင်ကုမ္ပဏီဘက်ကိုအဲကူးချင်တယ်ဆိုလို့ရှိရင်အဲအဲ့လိုမျိုးကိုပိုင်လုပ်ငန်းပေါ့နော်ဆရာအဲ့လိုမျိုးအဲ့လိုမျိုးအဲဟိုပါကုမ္ပဏီကိုပိုင်ကုမ္ပဏီတစ်ခုကိုလက်လန်းမယ်ဆိုလို့ရှိရင်ဘလို့ဟာတွေကိုပြင်ဆင်နေတယ်ပေါ့နော်အဲ့နှစ်ချက်ကိုသိချင်ပါတယ်ဗျဘယ်ဆရာကိုဖြေကြပေးသေးချင်ပါသလဲအာရပါအဆင်ပြေတဲ့ဆရာပဲဟုတ်အလုံးနဲ့ဒီအခုလိုမျိုးပေါ့နော်ဝန်ထမ်းဘဝကနေကုမ္ပဏီတွေပါတယ်လို့လှုပ်ရှင်တဲ့သူတွေပါများရှိတာမသိလက်လေးထောင်ကြည့်ပေါ့အမြောက်ပေးခဲ့မလို့နော်ဘာလို့ရမလဲပြောအဲဖြစ်ရှင်တာဖြစ်အောင်လုပ်ပေါ့နော်ဖြစ်ရှင်တာအဲ့တော့ဟိုအရေးကြီးတာကအတိတ်ကတော့ယုံကြည်ဖို့လိုတာပေါ့နော် confidence ရှိဖို့လိုအပ်တယ်
အခွင့်အရေးတစ်ခုတောင်းပြီဆိုရင်ယခုလှုပ်ထားတဲ့ပို့ပြီးတော့ကိုမှလှုပ်နိုင်တဲ့အားတော့ရှိဖို့လိုတယ်အဲ့တော့တတိယကြီးတဲ့ view ပေါ့နော်ဆရာဆိုလည်းကဝန်ထမ်းတွေခန့်ပါတယ်ဆရာအကြောင်းမှာဝန်ထမ်းတွေခန့်ဆရာတို့ကြီးတဲ့ view ကအရာတစ်ခုပဲအရာတစ်ခုပဲပေးလိုက်ရတဲ့အရာနဲ့တို့ပြန်ရမယ့် return ပေါ့နော် reset အရေးကြီးတာတော့လုပ်ငန်းရှင်တယောက်ကသူ့ကြည့်မှာသူ့ကုမ္ပဏီရဲ့ reset ကိုသူ့ကြည့်မှာမရဆက်ကများတယ်ဒီဝန်ထမ်းကဒါတော်တယ်ရဆက်များများလုပ်နိုင်တယ်ဆိုရင်တို့ကလဆတ်တိုးမယ်အဲ့တော့မတိုးပြင်ညှိရမယ်နှိုင်းရဆိုလိုချင်တာဒါအရေးကြီးတော့ဒါပေမဲ့တစ်ခါတရံမှကြတော့ကိုကတော်လဲလို့ကိုတော့ထင်လိုက်တယ်တို့လုပ်ငန်းကွင်တော့ရဆက်တိတ်မပြနိုင်ဘူးဆိုရင်တို့တိတ်မကြအဲ့တော့အရေးကြီးတာဒီနှစ်ခုကိုကြည့်တော့ပါနော်ကိုဘက်ကတော်တယ်ဆိုတော့ခံယူချက်ရှိရမယ်တစ်ဖက်ကတို့အတွက် reset ဖြစ်အောင်လုပ်ရင်ကုမ္ပဏီဘက်ကဒါတေချာတယ်လဆတ်ညှိကြည့်ပါဟိုတချို့ကိစ္စတွေမှာကြတော့ make understood ဖြစ်တတ်ပါကိုအမြင်နဲ့သူ့အမြင်မတူပါ one side decision ခေါ်တာပေါ့နော် one side decision ဖြစ်တဲ့တခါတည်းကအခုချိန်မှာကိုကနေမှတစင်ကိုအမျိုးတယောက်ကိုလှမ်းပြီးတော့မေးကြည့်လိုက်အဲဟုတ်ပဲအမအဖြစ်ဖြစ်အကိုဖြစ်ဖြစ်အကိုကြီးခမရဘာအယောင်ဝတ်ထားတယ်မလားဒါပေမဲ့ तू ကကိုပြောတဲ့အယောင်ကအနီအောင်ဖြစ်ရင်ဖြစ်မယ်ဒါပေမဲ့ तू ဝတ်ထားတာအဖြူအယောင်ဖြစ်ကောင်းဖြစ်တခါတည်းကကြတော့ဆိုတော့လူတွေမှာဖြစ်တတ်တာ one side decision နဲ့တခါရောက်တဲ့ဆိုတော့အရေးကြီးတာတော့ညှိရနှိုင်းရဆိုတော့ကျွန်တော်ကိုဖြစ်ရှင်တဲ့အရာဖြစ်တယ်ဆိုရင်နီးလန်နီးလန်မှန်မှန်နဲ့ဒါဆိုတော့ညှိနိုင်ပါဒါတိတစ်ချက်အကြံပြုချင်တော့เนาะဒါတခုနောက်တစ်ခါတော့ခုနကပြောင်းလဲခြင်းတဲ့ကိစ္စမှာတော့ကဘာမှာတော့ theory တခုရှိတယ်တော့ HY theory ကိုခေါ်တယ်အပြောင်းလဲစူးစမ်းတဲ့အခါမှာရုပ်တရက်ကြီး H ကနေ Y ကိုတည့်ရကူပြောင်းလို့မရအောင်ဆိုတော့အခုလုပ်နေတာဝန်ထမ်းဘဝမနက်ဖာမှာကုမ္ပဏီပိုင်ရှင်ဖြစ်ရှင်နေဆိုတော့မရမရဆိုတော့အဲ့တော့ theory ကဘာလုပ်ရမလဲဆိုရင် H နဲ့လဲလုတ်ပါတစ်ဖက်က Y ကိုလဲစူးစမ်းနေပါဆိုတဲ့သဘောကကုမ္ပဏီပိုင်ရှင်ဖြစ်ရှင်နေဆိုရင်အခုဝန်ထမ်းဘဝကိုလဲလက်မလှော့တစ်ဖက်ကလည်းကိုယ့်လုပ်ငန်းနဲ့ပတ်သက်ပြီးစတင်ပြီးတော့ရှင်းလန်းထား Y ဆိုတဲ့အရာကိုပူးတွဲပြီးတော့လုပ်ရအဲ့တော့ H ကနေ Y ကိုကူးပြောင်းတဲ့အခါမှာအလဲမှာအရေးကြီးတာတော့ HY ဆိုတဲ့ဒီအရာတစ်ခုကိုပေါင်းလုပ်ရ HY နှစ်ခုပေါ့အဟောင်းကိုလည်းလုပ်ရမယ်အသစ်ကိုလည်းလုပ်ရဆိုတဲ့သဘောကလက်ရှိသည့်အဟောင်းသွားကျင်လာသည့်အသစ်ဆိုတော့ဒီနှစ်ခုကိုတွန်းတွဲလုပ်တယ်ဆိုရင်တော့ဒေချာတဲ့အပြောင်းလဲတွေကဒါဖြစ်လာမှာဆိုတော့အဲ့တော့ဒီကတော့ဟိုဆရာတို့တတ်နိုင်သမျှပြောချင်တာတော့အရေးကြီးတဲ့အရာတစ်ခုတည်းပဲဗလိကိုယုံနေဆိုရင်ဖြစ်အောင်လုပ်ဟုတ်တယ်နော်ကိုယုံနေဆိုရင်ဖြစ်အောင်လုပ်ပါဘာကြောင့်လဲဆိုရင်ဟိုဆရာတို့အရာတစ်ခုပဲရှိတယ် take risk or lose chance ပဲအခွင့်အလမ်းကိုကိုကယူမလားအဲ့ဒီအခွင့်အလမ်းကိုမြင်လဲနဲ့ကိုအရှုံးပေးနေမလားအဲ့ဒါကြိုက်တာယူလို့ရဆိုတော့အဓိကတော့ယုံကြည်ရှိတယ်ဆိုရင်ဘယ်သူမှကိုတားဆီးလို့မရဘယ်တစ်ထည့်ရမှကိုရဲ့အရေးချင်းကိုတားဆီးလို့မရဗတမားမှန်နုံမနေဘူးအဲ့တော့ကိုဖြစ်ရှင်တဲ့စိတ်ဆန္ဒကြီးမားတယ်ဆိုရင်ကုမ္ပဏီပိုင်ရှင်ကြီးလည်းဖြစ်နိုင်တယ်မြန်မာနိုင်ငံနှံလဲစီးပွားရေးကောင်းအောင်ဖြစ်နိုင်ပါနော်ဒါလေးတော့အဖြစ်ချင်ပါအောင်မြင်ပါစေနော်အောင်မြင်ပါ Thank you Thank you ကျေးဇူးများရေးတင်ပါတယ်ခင်ဗျနောက်ထပ်တဦးလောက်မေးလို့ရပါပြီခင်ဗျဒုတိယမြောက်အလောပစ္စည်းတခုကိုဈေးလျှော့ရောင်းခြင်းဟာဒီနေ့ဟို marketing 4.0 ထဲမှာပါဝင်လားခင်ဗျာကျေးဇူးတင်ပါတယ်ပစ္စည်းတခုကိုဈေးလျှော့ရောင်းတယ်ဆိုတာကျွန်တော်ခုနပြောသလိုပေါ့နော်ဈေးလျှော့တယ်ဆိုတာ last bullet ပဲအဲနောက်ဆုံး bullet ဖြစ်တယ်ကျွန်တော်တို့က discount ကိုဈေးလျှော့တာတို့ကဒီမှာအရင်ခေတ်စားတာဟုတ်ကျွန်တော်တို့က last bullet ဖြစ်တယ်ဥပမာဆိုပါဆိုကျွန်တော်တို့က industry ပေါ်လဲမူတည်သေးတယ်industry ဘောမူတည်တယ်ဘယ်ဘယ် industry မှာဈေးလျှော့တာလဲပေါ့เนาะကျွန်တော်တို့ကဥမာစားသုံးကုန်ဈေးလျှော့ရောင်းတာအပြစ်ပြောလို့မလို့ဟုတ်လားကျွန်တော်တို့ဘာဖြစ်လို့လဲသူအပြည်သူလူထုပိုတော့ဝင်နိုင်နေတယ်ဥမာကျွန်တော်တို့ဆိုပါဆိုဥမာကျွန်တော်တို့ industry ပေါ့ပညာရေးမှာဈေးလျှော့ရောင်းတာထက် quality ပိုရောင်းတယ်နေတာမျိုးပေါ့เนาะဥမာပညာရေးမှာကျောင်းနေရဈေးနှုန်းတွေပြိုင်နေကြပြီဆိုရင်မဟုတ်တော့ဘူးဈေးတွေအပြိုင်ဆိုင်လျှော့ 20% discount 30% discount 40% discount 50% discount ဆိုရင်တော့မဟုတ်တော့ဘူးပညာရေးဆိုရင်တော့ကျွန်တော်ဘာနဲ့ပြိုင်တယ်လဲquality နဲ့ပြိုင်တယ်နေဆို industry ပေါ်လဲမူတည်သေးတယ်ပေါ့နော်အဲတင်းကမွေးငါရောင်းတာလားဒီပေါ်လဲမူတည်သေးတယ်အဲ့တော့ marketing 4.0 မဟုတ် marketing 1.0 မှာတည်းကကျွန်တော်တို့ကဈေးလျှော့ရောင်းတာသိအားမပေးဘူး marketing ကကျွန်တော်တို့က value added လုပ်တာဖြစ်တယ်ဈေးလျှော့ရောင်းနေဆိုတာနောက်ဆုံးမှာပေါ့ last bullet နောက်ဆုံးအနေနဲ့မှာဟုတ်ဆိုဈေးကလျှော့ရင်းလျှော့ရင်းမြန်မာပြည်လက်တလို့ပဲ discount ကတ်ဖြစ်နေတယ်ကျွန်တော်အမြဲတမ်းပြောတယ်နော်ဖုန်းပေးဆိုတောက်ကြနေမှာထည့်တယ်လေမပုတုကောင်းစားစဉ်အခါကကျွန်တော်တို့မလွယ်ဘူးနော်မပုတုတယောက်တည်းရှိတော့ကျွန်တော်ထည့်ရတယ်အမှ Ori2 Telenor ဝင်လာတဲ့အခါမပုတုပြာရခတ်သွားတယ်မပုတုကနေ message တစ်စောင်ဝင်လာတယ် Dear Royal Customer မပုတုတသက်နဲ့တကူယင်ကြီးတာတခါမှမတွေ့ဘူးမပုတုအချိုးပြောင်းသွားကျေးဇူးတင်ပါအဲ့တော့မပုတုကအချိုးပြောင်းသွားတာဟုတ်တယ်သို့တော်ကျွန်တော်ဒီနေ့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကဖုန်းပေးမှာကျွန်တော်တို့ကဈေးလျှော့တာတယ်ကျွန်တော်တို့လိုချင်တာ quality ကိုလိုချင်တာ service innovation ကိုလိုချင်တာ service innovation ဆိုတာဥပမာ conference call တွေခေါ်တာမျိုးတွေconference call ဆိုတာ3-4ယောက်လေတပြိုင်တည်း meeting လုပ်ဆရာမလို့တော့ပါမတဲ့ conference call service ခုထိမရဘူးကျွန်တော်တို့ရှိပါဆိုရင် conference call သာရရင်ခီးစိတ်တွေကြာသွားမယ်ဟိုကကဘာမှာ internet နည်းပညာပေါ်လာတဲ့အတွက်လေကြောင်းလိုင်းတွေထိုးကြသွားတယ်
ဟာဘာဆိုင်လို့နမင်း internet ပေါ်လာ internet ပေါ်လာတော့ teleconferencing video conferencing လို့တော့ခီးသွားဖို့မလိုတော့ဘူးเนาะကျွန်တော်ဆိုတော့စသဖြင့်မကျွန်တော်နည်းနည်းလေးဟိုကျွန်တော်အဲ့ဒါကြောင့်ကျွန်တော်မဖြေတာကိုအကြောင်းကိုသိလို့ပေါ့เนาะဘာဖြစ်လို့လဲဆိုတော့မပြီးတော့ကျွန်တော်မိကိုဖြေရတိတ်ပျော်တာဆိုအချိန်မိုရတာခုနကဟောပြောပြီးသားဒီမှာထပ်ပေးတာ extra time ကိုခေါ်တာပေါ့เนาะမိကိုဖြေတယ်လို့နောက်တစ်ခါထပ်ဟောရတာဘယ်လောက်ကောင်းဆိုတော့ဒါခုနကပြောတယ်လို့ပေါ့ကျွန်တော်တို့ကတော့ဒီ discount ကတော့ A-shot တစ်ခုလုံးဖြစ်နေတယ်ဒါပေမဲ့ short တာเนาะလူချင်းမင်းတစ်ခုပဲကျွန်တော်ပြောမယ် short တာကောင်းလားမကောင်းလားပြောဖို့မရဘူးလေ condition ပေါ်မှုတွေ့တယ်ကျွန်တော်တို့တစ်ခုပဲရှိတယ်ပြန်တင်လို့ရရင် short ကျွန်တော်ပြောတာပြန်တင်လို့ရရင်လူချင်းမင်းကြိုက်တော့ short ပြန်တင်လို့ရရင် short အပြန်တင်လို့မရတော့ရင်တော့ short ရင် short ရင် short ရင်နဲ့ industry ပြတ်သွားတာမျိုးတွေရှိတတ်တယ်ဘာလို့လဲဆိုတော့အကုန်လုံးက short ရင် short ရင် short နဲ့ဈေးလည်းပြန်တင်ရောပြန်တင်လို့မရတချို့ကြတော့ price war လောက်တာလေသဘောပေါက်မှတ်တယ်နဲ့သူ industry ဝင်လာရင်သူကအပြိုင်လိုက်လျှော့တာဒါသူ strategy မှားတယ်သွားပြောလို့မရအောင်အဲ့တော့သူက industry မှာ100ကျောက်ရှိတဲ့ company တွေရှိတယ်သူကမနေရမှလာတယ်ဆိုရင်သူပြန်လျှော့ရင်ဟိုကောင်ကွဲတာပဲဒီကျွန်းတို့ဒီနေ့ Coca-Cola ဒီ Coca-Cola ဝင်လာတော့မြန်မာပြည်မှာ Coca-Cola ဘယ်လောက်နဲ့ရောင်းတာလဲ650တောက်ကြည့်ပါ Coca-Cola အဲ့ကျွန်တော် USA မှာ Coca-Cola သွားဝင်650နဲ့ရပါမလားမရဘူးအေးဘူးဘယ်လောက်ပေးရလဲ $5 ဈေးရန်กว่าတယ်နော်ဘာกว่าလဲproduction cost กว่าเลย Coca-Cola မြန်မာပြည်မှာထုတ်တာလေသဘောပေါက်မှတ်တယ်ပါ quality မတူသွားပြောလို့မရ quality တူတူပဲเนาะ brand ဆိုတာ quality တူတူပဲဒါပေမဲ့ cost မတူမြန်မာပြည်ရဲ့တနားကြီးလောက်ခနဲ့ USA တနားကြီးလောက်ခဒါတွေกว่าသွားတာဗောเนาะဒါကြောင့်ကျွန်တော်တို့ကတချို့ဆိုရင်ဒီ industry မှာပဲဥပမာဆိုကျွန်တော်တို့ Casio တို့ဘာလို့ဆိုလူကြီးတို့သတိထားမိမယ်ဒီနေရောင်ကြီးစွန့်ရင်သုံးတဲ့ calculator market မှာသူအခုဒီသူတယောက်လောက်ပဲရှိတယ်သဘောပေါက်မှတ်တယ်ဆိုတော့ strategy ကသူတို့ market ကိုပြိုင်မက်တွေဝင်လာပြီဆိုဘာမှမလုပ်ဘူးဈေးလျှော့တာသိလားမလဲကျွန်တော်တို့ high quality low price နဲ့ရောင်းတော့ပြိုင်ဘက်ကမခံနိုင်ဘူးလေအဲ့တော့ပြိုင်ဘက်ကမကြိုက်ဘူးဆိုရင်ပြန်လဲထွက်သွားရောသူပဲကြံတော့တယ်လို့ပြောရင်ဈေးပြန်တယ်ပြန်တင်လို့ရရင်ကိစ္စမရှိဘူးဆိုတော့ကျွန်တော်အရင်ရှိရှိဝေးပြတော့ဘာလို့ဆို pricing strategy ကနည်းနည်းတော့နူးညံ့ပါတယ်ဟိုကျွန်တော်ဒီမှာ food for thought လေးပဲလူချင်းမေးတာကိုဒါလေးဆွေးနွေးတာဖြစ်ပါတယ်ဟိုကျွန်တော်ဖြေတဲ့အပေါ်မှာကျေနပ်မယ်လို့ထင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဆုံးတစ်ယောက်မေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့မိုက်ခရိုဖုန်းလာပေးပါမယ်2ယောက်ဖြစ်နေတယ်မင်္ဂလာပါဆရာကျွန်တော်ဆရာလင်းတိုင်းညွန့်ကိုမေးချင်ပါဗျကျွန်တော်ကတော့ J5 ရပါဗျကျွန်တော်မန္တလေးရဲ့အဆိုတော်ပါဟုတ်ကဲ့မန္တလေးတမိုင်းကလက်ခုပ်တန်ညကြဲကြဲလေးအဲကျွန်တော်လဲဟိုကျွန်တော် brand ကိုကျွန်တော်စူးစမ်းပြီးတည်ဆောက်ခဲ့တာပေါ့နော်ကျွန်တော်လွန်ခဲ့တဲ့9နှစ်လောက်ကဈေးကြုံမှာအစိုက်ကားနင်းနေပွားပါဗျအဲအဲ့တော့ဟိုကျွန်တော်ရဲ့အလုပ်မှာတော့ကျွန်တော်ဘာဆက်လုပ်ရမလဲဆိုတာကိုကျွန်တော်ဟို plan နေချထားပြီးတော့ကျွန်တော်သွားနေပါတယ်အဓိကကျွန်တော်ဟိုကျွန်တော်စကားပြောပြောပြီးနေတဲ့အခါကျွန်တော်လူငယ်တွေအတွက်မေးပေးချင်တာပေါ့နော်ဟိုဆရာလည်း Chelsea fan ဖြစ်တဲ့အတွက်ကျွန်တော်လည်း Chelsea fan ပါပဲဟိုတခုပြောချင်တာကျွန်တော်ဒီ London မြို့ကံပြိုင်ဘက်တွေပေါ့နော် Arsenal Chelsea နဲ့ Spurs ပေါ့ဟိုဒီ club တွေမှာဟိုကိုယ့်ရဲ့အပေါ်မှာ Man U ဖြစ်စေ Liverpool ဖြစ်စေရောက်နေလို့ရှိရင်တိတ်ပြဿနာမရှိပေမဲ့ဒီမြို့ကံပြိုင်မဲ့အတင်းအချင်းချင်းအောက်မှာရောက်နေတဲ့အခါမခံမရဖြစ်နိုင်တယ်လို့ပဲပေါ့နော်ကျွန်တော်လည်းဒီ ASEAN မှာကျွန်တော်ရဲ့အထက်မှာဒီ Singapore တို့ Thai တို့ Vietnam တို့အောက်မှာကျွန်တော်ဘယ်တော့မှနေနေတဲ့စိတ်မရှိဘူးဗျအဲ့အဲ့လိုရောက်နေရတဲ့အတွက်လည်းကျွန်တော်အများအားမကြည်မနှက်ဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါမှာဒီပေါ့ဒီစီးပွားရေးအတွက်ကျွန်တော်ဒီစူးစမ်းကြတဲ့အခါမှာဟိုကျွန်တော်တို့ဘလောက်ပဲစူးစမ်းအဲ့နိုင်ငံတည်းကလည်းရက်နေမှာမဟုတ်တဲ့အတွက်ကျွန်တော်တို့ကိုမီဖို့အတွက်ဆိုရင်ဒီတမန်ရိုးကြစီးပွားရေးနဲ့လိုက်ဖို့ဆိုမဖြစ်နိုင်ဘူးလို့တော့ကျွန်တော်မြင်နေပေါ့ပြောချင်တာဖြန်လန်းနီးနဲ့လိုက်ဖို့ပေါ့ဖြန်လန်းနီးဆိုတာဒီမရိုးသားတဲ့အလုပ်တွေနဲ့မဟုတ်ပဲဥပမာအခုလွတ်တော်မှာ Hams ဟိုပေါ့ဒီဆေးကြောင်းစိုက်ဖို့တင်သွင်းတာတွေဒီ ASEAN မှာတချို့မလုပ်သေးတဲ့ဟာတွေကိုပေါ့ဒီအစ်စ်တွေကိုတို့ဟိုလိုက်ဖို့လုပ်နေတာမျိုးတွေအတွက်ဒီလူငယ်တွေကရောနောက်ထပ်ဘယ်အစ်စ်တွေကိုကျွန်တော်လှုပ်ဖို့လိုမလဲအဲ့လိုအစ်စ်တွေတီးရဖို့အတွက်ကရောကျွန်တော်ဘာတွေကိုလေ့လာဖို့လိုမလဲလူကြီးတွေနဲ့ပေါင်းဖို့လိုတာလားဘယ်အရာတွေကနေလိုက်ကြည့်ရမလဲကျွန်တော်တို့ဒီမှာနိုင်ငံသားကိုဆရာတို့လိုထွက်ပြီးတော့မလေ့လာနိုင်တဲ့လူတွေအများကြီးရှိတယ်ဘယ်ကနေတင်ကြရမလဲဘယ်လိုလုပ်နေရမလဲကျွန်တော် Facebook ပဲပို့နေရမှာလားဘယ် page တွေမှာလိုက်ရမှာလဲဘယ်လိုလုပ်နေရမှာလဲနောက်ထပ်အစ်စ်တွေကလည်းဘာတွေလဲအဲ့လိုမျိုးကျွန်တော်သိကြပါတယ်ဗျအဲ့အတွက်လည်းနည်းနည်းဖြေကြပေးပါဦးဆရာလေးနိုင်ညွန့်မေးခြင်းပါကျေးဇူးပါโอเคပါဆရာမိခွန်းနေရာလည်းအရင်များတဲ့အတွက်ဆရာအမိခွန်းနေအကုန်လုံးကိုအချိန်တူစွာနဲ့ဖြေကြပြပါခင်ဗျာโอเคโอเคအချိန်တူစွာနဲ့ဖြေရမှာပါကျွန်တော်တို့အဲ request ဆိုတာပြီးတော့ကိုဟိုကနေဓာတ်ပုံသွားရအောင်မှာကျွန်တော်လည်း truck နားထောင်နေကျွန်တော်လည်းပြိဿပဲသဘောကျပြီးမှဓာတ်ပုံလာရအောင်မယ်နော်အဲ့တော့ဟိုဆွေးနွေးတာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အဲကျွန်တော်တို့ခုနပြောသလိုပေါ့နော်ကျွန်တော်တို့နိုင်ငံမှာလူငယ်တွေအနေနဲ့မဖြစ်မနေတော့လုပ်ဖို့လိုတယ်ကျွန်တော်လူငယ်တွေကိုပထမဆုံးစပြီး
ပြောချင်တာကကျွန်တော်တို့လည်းတရားကျွန်တော်လူငယ်တွေဟာအပြစ်တင်နေလို့တော့မရတော့ဘူးကျွန်တော်တို့ကအပြစ်တင်နေလို့တော့မရတော့အဲ့တော့အပြစ်တင်နေလို့ကျွန်တော်တို့ကပြီးခဲ့တဲ့သူတွေမှာအပြစ်မရှိဘူးလို့တော့မဆိုလို့ဘူးဒါပေမဲ့ကျွန်တော်တို့လူကြီးဖြစ်လာရင်နောက်ကကလေးတွေကအပြစ်တင်ရမယ်လူကြီးတော့မဖြစ်ချင်ဘူးကျွန်တော်အသက်80 80ဖြစ်လာလို့အဘာတို့ကြောင့်ကျွန်တော်တို့ဒီလိုဖြစ်နေရလို့အပြောမခံနိုင်ဘူးဟိုလို80 80ကြတော့ကျွန်တော်အဘာအရွယ်ရောက်သွားပြီဆိုတော့ကျွန်တော်တို့ကဘာတွေလုပ်ဖို့လိုလဲဆိုတော့အရင်တော့ကျေပြန့်လွန်တယ်ကျွန်တော်တို့ကသို့တော့ကျွန်တော်တို့ပထမတစ်ချက်ကကျွန်တော်တို့တွေဒီမခံကျင်စိတ်တော့ရှိဖို့လိုတယ်ခုနကကျွန်တော်တို့မှလည်းအဲ့ဒီစိတ်တက်ရှိတယ်အဲကျွန်တော်တို့ ਨੇ ဘလောက်မှကွာတဲ့နိုင်ငံတွေမဟုတ်ဘူးဒီနေ့အာဆီယံမှာကျွန်တော်တို့အရှိတီမိုဝင်လာတဲ့အချိန်မှာအပျော်ဆုံးကမြန်မာနိုင်ငံပဲ East Timor ဝင်လာတဲ့အချိန်မှာဘာဖြစ်လို့လဲဆိုတော့ကိုယ့်အောက်မှာတနိုင်ငံမှမရှိတော့ဘူးတီမောဝင်လာတော့တနိုင်ငံတိုးသွားတယ်တန်းစီဆိုတော့ဒီတိုင်းဆက်နေကျွန်တော်တို့တီမောအောက်ကိုပါရောက်သွားလိမ့်မယ်အဲ့တော့တစ်ကကျွန်တော်တို့ခုနပြောဆိုကမ္ဘောဒီးယားလို့လာဦးလို့ဆိုတော့ကျွန်တော်တို့ကြော်သွားတာကြားလာပြီဟိုမှာဖိလစ်ပိုင်လို့နော်ကျွန်တော်ကမ္ဘောဒီးယားလို့လာဦးဆိုနိုင်ငံမျိုးကတက်ကတူတွေကကျွန်တော်တို့ចောင်းသားတွေကိုလာပြီးတော့ marketing ပြန်လာလုပ်နေတယ်ကျွန်တော်တို့ဆိုတော့ဒီနိုင်ငံနဲ့ကျွန်တော်တို့ ਨੇ ဘလောက်မှကွာတဲ့နိုင်ငံတွေမဟုတ်ဘူးပေါ့နော်အရင်တော့ဆိုရင်အရင်တော့ကျွန်တော်တို့ရန်ကုန်တက်ကတူဆိုတာ Asia ရဲ့ Harvard ဆိုတော့ခုနပြောဆိုကျွန်တော်တို့မှာအဲ့လိုရှိတယ်အဲ့တော့အဖြေရှာဖို့ဆိုရင်ဒါကြီးကအရန်ကျက်ပြက်လွန်းတယ်ဆိုတော့ကျွန်တော်တို့မှာပထမဆုံး3ခုပဲကျွန်တော်တို့မဖြစ်မနေလုပ်ဖို့လိုတယ်အဲ့တစ်ကတော့ကျွန်တော်လူဖွဲ့စည်းအတွင်းမှာLearning Society ပေါ့ Knowledge ကိုဦးစားပေးတဲ့လူဖွဲ့စည်းဖြစ်ဖို့လိုတယ် Knowledge ကိုဦးစားပေးတဲ့လူဖွဲ့စည်းဆိုတာခုနပြောသလိုလူငယ်တွေဟာအသိပညာဒီ Knowledge မြင့်မားတဲ့လူငယ်တွေကိုနေရာပေးဖို့လိုတယ်အဲ့ Knowledge မြင့်မားတဲ့လူဖွဲ့စည်းဖြစ်အောင်တိဆောက်ဖို့လိုတယ်ဥပမာကျွန်တော်ငယ်ငယ်ကဆိုရင်ကျွန်တော်တို့ကစာအုပ်ဖတ်တာဆိုရင်ဒါတယောက်နဲ့တယောက်ကကြွားကျင်လို့เนาะစာအုပ်ဖတ်တာဆိုစာအုပ်ဖတ်ရင်တိတ်ထင်ကြည့်တာ哦ကြွားကျင်လို့ကိုမဖတ်တတ်တဲ့စာအုပ်တွေလည်းဂျိုင်းညံ့ထားတာဂျိုင်းညံ့ထားတာဥပမာဆိုဂျာနယ်ဆိုရင်မြန်မာအတိုင်းပေါ့ဗျာအဲ့ဒီခေတ်ကဆိုမြန်မာအတိုင်းเนาะမြန်မာအတိုင်း English version ဖတ်ရင်တော်တော်တကောင်အဆင်မြင်တယ်ဆိုတော့ကျွန်တော်အပတ်တိုင်းမြန်မာအတိုင်း English version ယူတာတလုံးမှမဖတ်တတ်ဘူးဒါပေမဲ့ခုနကစာအုပ်ဖတ်တာလူအထင်ကြီးတယ်ဆိုတဲ့စန့်စီရှိသေးတယ်ဒီနေ့ကစာအုပ်ဖတ်ပြီးဆိုမင်းစာကြဖို့ပါစသဖြင့်ခုနလိုပေါ့နော်ကျွန်တော်တို့ကပြောတော့မှန်ကန်တဲ့ knowledge ကိုဦးစားပေးတဲ့ society ဖြစ်ဖို့လိုတယ်ဥပမာဆိုပါဆို knowledge learning society ဒီဥပမာရက်ွက်တွေထဲမှာ library ရှိရမယ်ကျွန်တော်တို့ကဥပမာကျွန်တော်တို့လူငယ်တွေအားလုံးကရန်ကုန်မှာဆိုရင် British Council နဲ့ American Center ရဲ့ product တွေဖြစ်နေတယ်ကျွန်တော်တို့ကဘာလို့ဆိုစာကြည့်တဲ့ကောင်းကောင်းအဲ့နှစ်ခုပဲရှိတယ်ကျွန်တော်တို့အားကိုးစရာ local စာကြည့်တဲ့လည်းမရှိဘူးမျိုးသားစာကြည့်လိုက်ဆိုတာပြည်သူလူနဲ့ရင်းနေအောင်ဘယ်လိုတွေလုပ်နေမှန်းလဲကျွန်တော်နားမလဲဘူးဆိုစာကြည့်တဲ့လောက်မှမရှိဘာမှဆက်လုပ်လို့မရအောင်ကျွန်တော်တို့ဒီ British Council American စာကြည့်လို့တို့နိုင်ငံမှာကရက်ွက်တိုင်းရက်ွက်တိုင်းမှာအဲ့ထက်နှစ်စာရှိတဲ့စာကြည့်လိုက်တည်းရှိတယ်ကျွန်တော်က British Council ကိုသွားဖတ်ရင် British က British အကျိုးစီးပွားပဲတင်မှာပဲလေ British Council မှာသွားဖတ်တဲ့စာအုပ်မှာ British ကမကောင်းကြောင်းတော့ဖတ်လို့မရအောင်ကျွန်တော်ပြောတာသဘောပေါက်တယ် American Center ကိုကျွန်တော်သွားဖတ်ရင် American မကောင်းကြောင်းတော့ဖတ်လို့မရအောင်ဆိုတော့ကျွန်တော်ခုနပြောသလိုအခြေခံ knowledge ကိုဦးစားပေးတဲ့mechanism say နောက်တစ်ခါ infrastructure တွေဒါတွေကိုကျွန်တော်တို့ build လုပ်ဖို့လိုတယ်ဥပမာဆိုရင်ကျွန်တော်တို့ကကြည်တယ်မြို့တွေမြို့တွေမှာကြည် KTV တွေအကြီးကြီးဖြစ်လာတယ်နန်းတော်ကြီးတွေကျနေတာပဲအဲ့မဲ့သူက market ရောက်လဲကောင်းတယ် KTV ရှင်းမှာ ATM ဆက်ကလည်း၃လုံးရှိတယ်အန်ကယ်ပတ်စံကုန်သွားပြီပြောလို့မရအန်ကယ် ATM ကရှိတယ် shopping mall တွေရှိလာတယ် shopping mall တွေမှာအစိုးရအနေနဲ့စာကြည့်လိုက်ပါဝပါမယ်ဆိုတာမျိုးပေါ့ဥပမာဆိုရင်ကျွန်တော်ကိုရီးယားဆိုရင် shopping mall နဲ့စာကြည့်လိုက်တွေ့ထားတာမျိုးတွေ့မှာတမိုင်းเนาะဒါကတော့ဟိုလုတ်ချင်တာတွေကြီးပြောနေတာကျွန်တော်ကခုနပြောတဲ့ဒါတွေလုတ်တာအခက်အခဲရှိတယ်ဆိုတာသိပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ skill ပေါ့เนาะ skill ကို develop ဖြစ်စေမဲ့ကျွန်တော်တို့မှာ infrastructure တွေလိုတယ်ဥပမာကျွန်တော်တို့အသက်မွေးအကြောင်းပညာတက်ကူတွေအားနေတယ်အဲဒါတောင်းဆန်းစုကြည်လည်းပြောတယ်ကျွန်တော်တို့ကဒီ skill ကိုလေ့လာတဲ့ဒီ vocational training တွေပေါ့เนาะဒါတွေကျွန်တော်တို့ develop ဖို့လိုတယ်နောက်ဆုံးတစ်ခုကတော့ attitude ပဲကျွန်တော်တို့ရဲ့စိတ်ထားအဲ့ဒါကျွန်တော်တို့ပြောကျွန်တော်တို့နိုင်ငံဘာလို့အာရှမှာအရှိတောင်အာရှမှာကျွန်တော်တို့ရောက်တင်းတဲ့လောက်မရောက်လဲကျွန်တော်တို့ခင်မမရောက်တာเนาะကျွန်တော်တို့ခင်မမရောက်တာပထမမြန်မာနိုင်ငံတော့ဒုတိယမြန်မာနိုင်ငံတော့တတိယမြန်မာနိုင်ငံတော့အာရှမှာ highest level ရပ်တည်ခဲ့တာကျွန်တော်ထင်တယ်အခုပုဂံဆိုရင်ကျွန်တော်ပြန်စစ်စားကြည့်ပုဂံကြီးကောင်းစားစဉ်ကကျွန်တော်တို့ဟာ super power လို့ခေါ်မယ်ထင်တယ်နော် super power နိုင်ငံထဲမှာဖြစ်နေမယ်ပုဂံကြီးဘယ်လောက်ကြွယ်ဝချမ်းသာလဲဆိုတာအလုံးသိတယ်ဒီနေ့ American level လောက်ကျွန်တော်တို့ရှိတာပေါ့နော်ကျွန်တော်တို့အခုကျွန်တော်တို့ခေတ်ကြမှာဒီလိုဖြစ်သွားတာဆိုရင်ဘာလို့ကျွန်တော်တို့အဲ့ဒါဖြစ်လဲတစ်ချက်ပဲကျွန်တော်တို့မှာဟို why nation face ဆိုတဲ့စာအုပ်ရှိတယ်အဲ့ဒီစာအုပ်ကကဘာကျော်စာအုပ်ဖြစ်တယ်နိုင်ငံတွေဘာလို့ကြဆုံးရလဲပေါ့အဲ့ဒီတွေကပဲကြဆုံးတဲ့နဲ့ကမ္ဘာပေါ်မှာကျွန်တော်တို့ကနိုင်ငံရေးအရကြည့်ရင်ဒီမိုကရေစီနိုင်ငံဆိုတာရှိတယ်ကွန်မြူနစ်နိုင်ငံဆိုတာရှိတယ်အာနာရှင်နိုင်ငံဆိုတာရှိတယ်ဒါပေမဲ့ကျွန်တော်တို့စီးပွားရေး business management အမြင်အရကြည့်ရင်နိုင်ငံကနှမျိုးပဲရှိတယ်အဲ့ဒါပါလဲဆိုတော့အောင်မြင်တဲ့နိုင်ငံရဲ့မအောင်မြင်တဲ့နိုင်ငံနှမျိုးပဲရှိတယ်မအောင်မြင်တဲ့နိုင်ငံတွေမှာ crap mindset လို့ခေါ်တဲ့ကနန်းစိတ်တဲ့ထွန်ကားတယ်ကနန်းစိတ်တဲ့ဆိုတာပါလဲဆိုတော့မြေနာကန်နာမှာ ND တယောက်ကကနန်းလေးတွေကိုပလိုင်းနဲ့ထည့်ပြီးဖမ်းရတယ်ကနန်းအရှင်လေးတွေအရှင်လေးတွေဆိုတော့ပလိုင်းနဲ့ထဲပလိုင်းကလည်းဘလောက်မှစောင့်မနဲ့တော့တွေ့တဲ့တွေ့တဲ့တွေ့တဲ့နဲ့ကြာရင်ဘာဖြစ်သွားနိုင်လဲလွတ်သွားနိုင်တယ်အဲ့တော့ဘေးကပြောအန်ဒီဟေးကနန်းတွေဘာလို့ကျွန်တော်တို့ဒီဟိုကြာရင်လွတ်သွားမှာမကြောက်ဘူးလားတဲ့ဘယ်တော့မှမလွတ်ဘူးတဲ့ဘာဖြစ်လို့ဆိုတော့မြန်မာကနန်းမှာမြန်မာမပါဘူးဘယ်တော့မှမလွတ်ဘူးတဲ့ဘာဖြစ်လို့လဲကနန်းလေးတွေကတွေ့တဲ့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 လွတ်ခံနီးပြီဆိုရင်အောက်ကကနန်းကဘာလဲဆွဲချတယ်ကျွန်တော်တို့ကတယောက်နဲ့တယောက်ဆွဲချနေတာနဲ့အချင်းကုန်တော့
General effort you, the only dog switch me as a don't be the concept. General Lunga, Midaya Canaro, General Generation Sia, the only dog, don't be Lure, Oma General Gunabo, do the below Yongjimu, where she do the below Connet, two genetum, Matu Genetu, democracies are Maturae, a two Nebu Lure, Beam and the Lesser, the Beduma and the Lesser, the Beam and the Lesser, Ion Sinai, Miss Ro. General the only dog, Nelly, one chair society, they can take out Marble. Not General Aqua, two in all, Kunide, Connet Matuin, Bama Samalo Biro. မကလောက်ပြီလေကိစ္စမရှိဘူးအဲ့ပြဿနာလာလာရှာတာကျွန်တော်လူငယ်တွေမှာပြဿနာရှိတယ်ကျွန်တော်တို့ကဆိုတော့လူငယ်ကတခါတလေကြာရင်ရှေ့ကဂျေနေရေးရှင်းတွေနဲ့တူချင်မှတူမှာဗဲလူးတွေကမတူအချိုက်တွေကမတူဘို့เนาะကျွန်တော်တို့ကဆိုတော့ဟိုဒီဟာလေးတွေကိုလည်းကျွန်တော်တို့ကဆိုဆိုက်တီမှာဗောနော်ကျွန်တော်အက်တီကျူဘိုင်းဆိုင်ရာလေးတွေကိုလည်းမှန်ကန်အောင်ကျွန်တော်တို့ဆောင်ရွက်နိုင်မယ်ဆိုရင်တော့ ဒီကျွန်တော်ပါဆရာကျွန်တော်ကပါစနယ်ဘရန်ဒင်းနေနဲ့ဟိုဘရန်ဒင်းလုပ်ထားတဲ့အခါမှာဆရာတို့နိုင်ငံသားတွားနေမယ်ဆိုလို့ရှိရင်လာတဲ့အကြောင်းသားတွေရဲ့အမြင်ကဘယ်လိုဖြစ်မလဲပေါ့ကျွန်တော်အဲ့ဒီဟာလေးသိကျွန်တော်ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဆိုတော့အခုကျွန်တော်တို့เจ้าမှာလဲဒါဟို ဘရန်ဒင်းလောက်ထားတဲ့အခါမှာဆရာတို့နိုင်ငံသားတွားနေတနည်းရာသွားနေမယ်နောက်ကဆရာတို့ရဲ့အကြောင်းကဘယ်လိုမျိုးလေပတ်နေရလဲဆိုတာလေးသိကျွန်တော်ပါဆရာဆရာဖူးကျော်စင်ဖြစ်ပြီးပေါ့ဗျာဟုတ်ကျေးဇူးပါဗျာโอเคကျေးဇူးတင်ပါတယ်နော်ဆိုတော့အခုကျွန်တော်တို့เจ้าမှာလဲဒါဟို ဒီပါစနယ်ဒီဗလော့ပ်မန့်နဲ့ဒီမော်တီဗေးရှင်းပျော်နိုင်တယ်ဒါပေမဲ့တခြားတခြားသောဥမာဒီရီတေးနဲ့ပတ်သက်တာတို့ကတ်စတမာဆာဗစ်နဲ့ပတ်သက်တာတို့စေးစ်နဲ့ပတ်သက်တာတို့ဟိုဒီဒီဂျစ်တယ်မားကတ်တင်းနဲ့ပတ်သက်တာမော်တီဗေးရှင်းတီမ်ဘီလဒင်းစသဖြင့်ခေါင်းစဉ်တော်တော်များပါတယ်အဲ့ဒီခေါင်းစဉ်အကုန်လုံးကိုကျွန်တော်တယောက်တည်းထရိနင်းပေးလို့မရဘူးဥမာကျွန်တော်ကလီဒါရှစ်လီဒါရှစ်
တွေပေါ့နော်အဲ့လိုမျိုးတွေရရှိလာမှာဖြစ်တယ်နောက်ပြီးတော့အခုကျွန်တော်တို့ဒီ online training ဆိုတဲ့ဒီ video program นี่ကျွန်တော်တို့လုပ်ထားတဲ့အခါမှာဟိုမှာကျွန်တော်တို့စီမံနေတင်ခြင်းတယ်ဒါပေမဲ့ကျွန်တော်ကခုနလိုမတင်နိုင်ဘူးအပြင်သွားနေတဲ့အခါမှာလည်းကျွန်တော်ရဲ့ဒီ video တွေရှိတယ်အဲ့ဒီ video တွေကအများအားဒီ system တစ်ခုအနေနဲ့လဲပတ်နေတဲ့အခါမှာအဲ့ဒီ video တွေကိုသူတို့ကြီးနိုင်တယ်ဥပမာကျွန်တော်ဒီတစ်နှစ်လုံးတစ်နှစ်တာပတ်လုံး video ပေါင်း365ပုဒ်ကိုကျွန်တော်ရိုက်ထားရဲပေါ့နော်ဆိုတော့အဲ့ဒီရိုက်ထားတဲ့အရာဒီကျွန်တော်ရဲ့ပိုင်ဆိုင်မှုဖြစ်တယ် access တစ်ခုဖြစ်တယ်ပေါ့ဒီ video 300ကျော်ဒီကျွန်တော်ရဲ့ပိုင်ဆိုင်မှုလေးဖြစ်တယ်နောက်နှစ်မှာကျွန်တော်အဲ့ဒီ video တွေကိုအစအဆုံးနံပါတ်1ကနေအပုတ်300ကျော်ဒီကျွန်တော်ထပ်ရိုက်เสียမလို့တော့
တော့နောက်နှစ်2020 January လတရက်နေ့ကနေစပြီးအဲ့ဒီဗီဒီယိုလေးဒီပုံမှန်ကျွန်တော်တို့ပြန်ပြီးတော့သွားနေတဲ့အခါမှာအဲ့ဒါဒီကျွန်တော်တို့ passive income လေးတခုဖြစ်လာနိုင်တယ်ကျွန်တော်ကိုယ်တိုင်ဗီဒီယိုရှေ့မှာထပ်ပြီးတော့တင်စရာမလိုတော့ဘူးအဲ့ဒီတော့ကျွန်တော်တစ်နှစ်ပဲအပြင်းပန်းခံတယ်ပေါ့နောက်ပြီးတော့အဲ့ဒီ program ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ဒီစာအုပ်တွေပေါ့ဒီ leadership နဲ့ပတ်သက်တဲ့စာအုပ်တွေအခုလိုငွေကြေးကစားပွဲနဲ့ပတ်သက်တဲ့စာအုပ်တွေအောင်မြင်မှုနဲ့ပတ်သက်တဲ့စာအုပ်တွေဒီစာအုပ်တွေဟာလည်းကျွန်တော် branding တက်လာတဲ့အမျှဆရာပူရဆရာလင်းတို့ဆရာဇင်တို့ brand တွေတက်လာနေမြတ်သူတို့ရဲ့စာအုပ်တွေကိုဖတ်ချင်လာတယ်ဖတ်ချင်လာတော့လူတွေကအဲ့ဒီဒီဆရာတွေနာမည်ကြီးလာလေလေသူတို့ရဲ့ရေးထားတဲ့စာအုပ်တွေသူတို့တင်ကြားပေးနေတဲ့ video program တွေကိုလူတွေကဝိုင်းပြီးတော့ဝယ်ယူကြမှာလေ့လာကြမှာဖတ်ရှုကြမှာဖြစ်တယ်အဲ့ဒီအတွက်စာအုပ်တအုပ်အောင်မြင်စွာရေးသားပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အချိန်ချိန်ပေါ့ထပ်ထပ်ပြီးတော့ထုတ်နေရုံပဲအခုဒီငွေကြေးအရှင်သိခင်ဆိုကျွန်တော်နဝမအချိန်ပေါ့ကိုးချိန်မြောက်အထိကိုကျွန်တော်တို့ရိုက်ထုတ်ပေးနေရုံပဲကျွန်တော်တစ်ခါပဲရေးတယ်နောက်ပိုင်းမှာအချိန်ချင်းထပ်ပြီးတော့ထုတ်သွားရုံပဲဒါတွေကကျွန်တော်တို့အတွက်ဒီ passive income လေးတစ်ခုဖြစ်လာတာပေါ့နော်ကျွန်တော်တို့အသစ်အသစ်တွေလည်းထပ်ပြီးတော့ကျွန်တော်တို့ကဟိုထုတ်လို့နေရမှာဖြစ်ပါတယ်အခုဒီနောက်လာမယ့်ဒီ20ရက်နေ့မှာဖွင့်မယ်သင်တန်းလေးတစ်ခုရှိတယ် Master Your Money ဆိုတဲ့သင်တန်းလေး Money is an idea ပေါ့ကျွန်တော်ငွေဆိုတာအကြံဉာဏ်ဖြစ်တယ်အကြံဉာဏ်ကောင်းရင်ကျွန်တော်တို့ဝင်ငွေတွေကောင်းမှာဖြစ်တယ်မိမိရဲ့ဝင်ငွေလမ်းကြောင်းကိုဘယ်လိုအကြံဉာဏ်နေနဲ့ဖန်တီးတည်ဆောက်ပြီးတော့ကိုယ်တိုင်အလုပ်လုပ်တည်ဖြစ်စေမလုပ်တည်ဖြစ်စေလက်ရှိလက်လုံးနေလိမ့်မယ်သို့တော်လည်း passive income တွေတခုပေါ့ဝင်ငွေစီးကြောင်းတွေတခုတွေအနေနဲ့ဘယ်လိုတွေဖန်တီးမလဲဆိုတော့သင်တန်းလေးလည်းရှိပါတယ်เนาะဆိုတော့လုံလောက်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်เนาะကျေးဇူးတင်ပါတယ်ခင်ဗျာအခုလိုမျိုးမိကွန်းများမိမြန်ပြီးသွားတဲ့ညီကိုတွေအားလုံးကိုဖြည့်ချပေးတဲ့ဆရာဆရာမအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအခုအစီအစဉ်